နေ့သာသနာတော်နေ့2553ခုနှစ်သုဘောဂောဇာတက္ကရ1383ခုနှစ်အရောလာပြည်ကျော်ဆယ်ရက်ခရစ်နှစ်2009ခုနှစ်ဆန္ဒလပိုင်း17ရက်နေ့ညချမ်းအချိန်ပြည်ပြည်နယ်ဖန်မြို့မြို့ချက်တွေဆောင်ဖြစ်သောသစ္စာမောင်ဘုရားကြီးပရောဝင်တွင်၌ရှင်ကျင်ပပူဇော်သောဓမ္မဒနာအလူရှင်များဖြစ်ကြသည့်ကိုယ်တော်သူတရားကြီးဦးမြင့်သိန်းအားရည်စုံ၍မိဂညီတော်ချင်းဝင်နှင့်သာသမိများရည်ရွှေဆိုင်ဖာမျိုးမိသားစုကမတ္တီရှင်ကျင်ပပူဇော်၍ယနေ့မျက်နာမှတရားနာလာကြကုန်သောဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့အောက်ဆုံးညီညာဆင်ခြင်းပပူဇော်အပ်သောဓမ္မသခင်ဝင်ခေါ်ကြအပ်သောသာတကပါဠိတော်မဟာဓမ္မပါဠိဇတ်တော်၌ဘုရားရှင်တော်မြတ်ခေါ်ကြတော်မူသောပါဠိတော်တစ်ပုဒ်ကိုအခြေခံတရားစဉ်ခေါ်ကြအပ်သောသေမင်းနှင့်စခင်စဉ်ကတရားတော်တတိယပိုင်းဖြစ်ပါတယ်ဒီနေ့ညကြီးဆုံးအောင်ဟောပြီးတော့တရားဝဲသိမ့်ပါပါ။အဲကြောင့်တရားတော်မဟောကြားမီမနာကြားမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောရှင်တော်မြတ်ဗျာကြီးကိုယ်တော်နဲ့တကားတရားတော်တန်ခါတော်မိဘဆရာသမားများကြီးကိုယ်တော်များကိုအာရုံပြုပြီးတော့အရင်နေ့ကအတိုင်းပဲအလုံးသံမြန်ညီညာနှုတ်ကရွတ်ဆိုပူဇော်ရင်စိတ်ကလည်းအကုန်လုံးကိုမှန်းပြီးတော့အလုံးပူဇော်ကြမယ်ခဏခဏညီညီသက်သက်လေးလေးထိုင်ရောဆိုပြီးတော့လက်အုပ်လေးတွေချီညံ့ဝါလေးတွေချာယူမပူဇော်တိုင်းစိတ်ကလည်းကိုယ်တော်တွေကိုအယုံပြုတာပေါ့ဘုရားကိုယ်ဤဘုံအရှင်ဆုံးရှင်မြတ်လို့လက်ဆောင်မောရှိခိုးပါ၏ဖျာဓမ္မကိုယ်ဤဘုံအရှင်ဆုံးရှင်မြတ်လို့လက်ဆောင်မောဒီခေါ်ပါဤဆရာသံဃာကိုယ်ဤဘုံအညီကြောင့်ကြီးမြတ်လို့လက်ဆောင်ဘုံဒီခေါ်ပါဤဆရာဒီဃာကိုယ်ဤဘုံအညီကြောင့်ကြီးမြတ်လို့လက်ဆောင်မရှိခိုးပါဤဖျာဆရာကိုယ်ဤသုံးအညီကြောင့်ကြီးမြတ်လို့လက်ဆောင်မရှိခိုးပါဤဖျာတရားကနောက်ကြောင်းပြန်ဆက်နေချိန်နည်းနည်းပြီးရမယ်။ဒါကြောင့်နောက်ကြောင်းဆက်เสียမလို့တော့မို့လား။လိုပါတယ်။ဟောလိုပါတယ်။လိုရင်တော့ပို့တော့မှာပဲ။နောက်ကြောင်းပြန်ဆက်เสียအထူးမလို့ပါဘူး။အញ្ញံပြန်ပြောမယ်။ရှင်တော်မြတ်ဘုရားနဲ့ပါကမီတော်သုတ္တောတနာမင်းတပိတော့ရွှေနန်းတော်မှာဒီတရားကိုဟောခဲ့တယ်ဟုတ်ပြီနော်ဟောလိုက်တဲ့ခါသာရဲ့အတိတ်ပဲသတ္တောတစ်စက်လုံးထဲမှာတော့အများကြီးပေါ့သို့တော့အဲ့ဒီခါသာတွေကလည်းထုတ်ယူမယ်ဆိုရင်နံပါတ်1တရားဆိုတာ
ဘယ်သူတရားလဲဘုရားဘုရားရှင်နဲ့ဟောကြားခဲ့တဲ့တရားဆိုတာအဲ့ဒီတရားအတိုင်းလက်တွေ့ရှုပ်ွားသင်အံကျက်မှတ်ပြီးတော့တရားကိုကျင့်သုံးမယ်ဆိုရင်အဲ့ဒီတရားသည်ဘဝမှာကြုံနေရတဲ့ဘေးဆင်းရဲအမျိုးမျိုးကိုမလုပ်ပြီးနိုင်ဘူးဆောက်ရှောက်ပြီးပါဗျာကာကွယ်ဆောက်ရှောက်ပြီးနံပါတ်1ကာကွယ်ပြီးတဲ့တရားနံပါတ်2အဲ့ဒီတရားကိုပဲရုပ်တရားနံတရားမှာတကယ်နေ့စဉ်ရှုပွားလိုက်အဲ့ဒီရှုပွားလိုက်တဲ့တရားကြတော့ဒီစည်းရဲကလည်းကာကွယ်ပြုံးနေမဟုတ်ဘူးတဲ့ဒီဘဝချမ်းသာဘဝတန်ត្រာချမ်းသာကိုချမ်းသာစိတ်ချမ်းသာဆိုတဲ့ချမ်းသာမျိုးစုံကိုပါသူကဆောင်ယူပေးတယ်မြင်လာတယ်နော်နံပါတ်3အဲ့ဒီတရားကိုပဲရုပ်တရားနံတရားမှာဝိပဿနာဉာဏ်နဲ့တွေ့အောင်ဒီတက်မြင်တဲ့မဉ္ဇဏ်ဘုံညာသွားတော့ရှင်းပြကြသွားပြီပေါ့ယုတ်တရားနံတရားမှာဝိပဿနာဉာဏ်အခိုက်တနာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိကဉာဏ်ဒီဉာဏ်လေးနှစ်ပါးလောက်ရအောင်အားထုတ်နိုင်ခဲ့ရင်တော့ဒီမြင့်တဲ့မြင့်သွားတာဒီပုဂ္ဂိုလ်ဒီဘဝကသိဆုံးသွားရင်ငရေတရိစ္ဆာပြိတ္တာအတုရကေအပေ၄ပါးကိုမဖြစ်နိုင်မရောက်တော့ဘူးဒါပေသူကဟောတာဘုရားကဘုသူ့ကိုဟောတာလေခမဲတော်သုတ်တော်ဒနာမင်းကိုဟောတာအဲ့ဒီနေရာမှာဒုပရိသတ်တစ်ချက်မှတ်သွားအဖေကသားကိုမျောလင့်အားကိုးနေလိုက်တာခုနှစ်နှစ်တိုင်တိုင်မတွေ့ရဘူးနောက်ကနေအပင့်နေလွတ်လိုက်တာအမတ်တထောင်ယဟန္တာသာဖြစ်သွားတယ်ခုနှစ်နှစ်ပြည့်မှာဘုရားကြွလာတယ်ရေတော်မူရင်းကတော့ဒီဇတ်တော်မှာလည်းဒီကသာပါသလိုရှင်တော်မြတ်ဘုရားကအရက်စကားနဲ့ပြန်အဖေတာအဖရီလို့ဆိုတော်လဲပဲဘဝတစ်ခုကလွတ်မြောက်ဖို့ဆိုရင်အဖေသားကိုအားကိုးရမှာမဟုတ်ဘူးသားကလည်းအဖေကိုအားကိုးရမှာမဟုတ်ဘူးတကယ်အားကိုးရမှာအဖေတို့ကျုပ်တို့ဟာဘုရားတိုင်းဟောတာတဲ့ဟောဒီတရားကိုအားကိုးရမှာလို့ပြောခဲ့တာပဲဒါလေးကိုယူရမယ်နော်ကျုပ်တို့အားလုံးဘဝဆင်းရဲတွေကြုံလာပြီဆိုရင်ဘာကိုအားကိုးရဘုရားကိုအားကိုးရမှာအဲ့ဒါဘာကြောင့်ဒီတရားလေးဟောတာလဲဒီတရားဟောတာခဏခဏပဲနော်ဘာကြောင့်ကုမပြန်ဟောတာလဲမဏိကတော်ကပြောခဲ့တယ်မဏိကဘေကိုရောက်သွားပြီလေဆေးဥမောရောက်သွားပြီမဏိဗျာပြောချင်တာပြိဿယ်ဒီနေ့ပြန်ပြီးတော့ဘုဒ္ဓရာလေးကို5မိနစ်လောက်ပြန်ပြောမယ်ဘုန်းကြီးတို့ယောဂဖြစ်ခဲ့တဲ့ဖြစ်ချင်းရဲ့အကြောင်းရင်းဒီဝိရပါသွေးကြောကမွေးတဲ့ကအုံနောက်ထဲမှာပါလာမှန်းတယ်သွတ်တော်လည်းပဲအဲ့ဒီပါနေတဲ့အုံနောက်ဒီအုံနောက်ကျော်ဒီတစ်ချိန်ချင်းတော့ပေါက်မှာပဲဘာလို့အရှင်ဘုရားပေါက်သွားတာလဲအဲ့ဒီမှာမင်းကပြောထားတယ်မောင်းတိုင်အားတဲ့ပုံမောင်းလို့လုံနိုင်အားတဲ့ပုံလုံးလို့ကားတစ်စီးကသူ့မောင်းရမဲ့ကီလိုကိုကျော်လာရင်သက်မှတ်ကီလိုကျော်လာရင်အလန်းပေးလာတယ်။အလန်းပေးလာရင်ကိုကရက်လိုက်တော့ပုံကောင်ပန်လျှော့လိုက်တော့အဲ့ဒါဆိုရင်ပုံမှန်ဖြစ်သွားဘူးလား။အေးဘာဖြစ်လို့အလန်းပေးတာလဲ။မင်းကီလိုကဒီလောက်ပဲမောင်းလို့ရတယ်တော်တော့ရက်တော့လို့ပြောတာလည်းမတူဘူးလား။မရက်ရင်မောင်းလို့တော့ရနေတယ်သို့တော်တစ်နှစ်ခံမဲ့ကားဒီချောင်းလားဖြစ်မသွားဘူးလား။အဲ့တော့ပဲမောင်းတော့ဟုတ်နေတာပဲဘာမှဖြစ်ပါဘူးအလန်းပေးလဲမောင်းလို့ရတာပဲမရဘူးလားသို့တော့သူတတိပေးရင်ကိုပါတော့အောင်အဲ့တော့ဒီတိုင်းပဲကျွန်တော်ဒီလုံနိုင်အားပြီးတဲ့ပို့ပြီးတော့လုံလာတဲ့လောကကောင်းမျိုးတွေမှန်တယ်သာသနာအကျိုးတွေမှန်တယ်စီးပွားရေးဆိုနေစီးပွားတွေရှာတာမှန်တယ်လုံနိုင်အားတဲ့ပို့လုံလာရင်ဟောဒီခန္ဓာကိုယ်အောင်အလန်းနေမပေးလာဘူးလားမျက်စိတွေမုန်းလာမယ်ဟုတ်တယ်မစကြောတွေတက်လာမယ်ဘိုင်းတွေအောင်လာမယ်အိမ်မှာအစမှာအလန်းနေပြီးပြီမယ်ကျုပ်တို့ခင်ဗျားတို့တော်တော်များများစီဆင်ခြင်ရလားဆင်ခြင်မှုရမယ်ပုဂ္ဂိုလ်တွေရလို့ရလို့ဟာခုလောက်ရှာလို့ကောင်းတဲ့ခကြီးတွေမှာရှာမယ်ရှာမယ်မရတဲ့ပုဂ္ဂိုလ်တွေဟာသူတို့လည်းရမယ်သူတို့ရှာမယ်ရှာမယ်နဲ့ပြိတဲ့အကုန်လုံးကဘာနောက်ကိုပါသွားတယ်ဝေနောက်ပါသွားလိုက်တာလောဘကခိုင်းလိုက်တာပြိတဲ့နောက်ဆုံး
ကိုရှာလို့ရတဲ့ဟာကကိုပြန်ဖြုံးလိုက်တာပဲဒုက္ခရပြီဆိုမဖြုံးရဘူးလားပြန်စဉ်းစားကြည့်ဖြုံးဖို့ရှာနေတာလားသုံးဖို့ရှာနေတာတော်တော်များများသုံးဖို့ရှာတာသိမရှိဘူးဖြုံးဖို့ရှာနေရတာတခါတည်းအသမဏအလုံးလုံးတိုင်းတော့အချိန်မတန်မဲနဲ့ယောဂတွေဖြစ်အဲ့ဒီမှာဖြုံးလိုက်ရတာမတန်ရင်ကပိုက်ဆံနေမပြေးရဘူးလားအဲကြောင့်နံပါတ်၁လုံနိုင်အားထက်ဘုံမလုပ်ပါနဲ့နံပါတ်၂ဒုတိယကျမ်းမာရေးကလုံနိုင်အားထက်ဘုံလုပ်ပြီးတဲ့အချိန်ညီညီမနေပဲနဲ့ကျွတ်တော့ခင်ဗျားတို့တော်တော်များများအားသေးကိုမပြီးဘူးလားပါလေလေးဆိုင်အားရှိရင်တဘာဝရဲ့ natural energy ကိုအမကူဘေးစီဆိုင်အားကောင်းတယ်ဘေးစီဆိုင်အားဖြစ်တယ်အကုန်လုံးက chemical နဲ့လုပ်ထားတာဆိုတော့ပြိတ္တရဲ့သူ့ဟာနဲ့သူစိုးချိုးတဲ့ကောင်းကျိုးကတွဲနေတာမလေးရပြောတယ်ဘုန်းကြီးတို့ဂျင်စင်းတောက်တယ်အဲ့ဒီမှာဆံဝန်ကြီးတွေကပြန်ကောက်ချက်ချလိုက်တော့ဂျင်စင်းကဟိုမှာပို့တဲ့ဂျင်စင်းကတကယ်ရှယ်ပဲအထုတ်ဝေဒီမေးအရေးကြီးလဝါးလောက်ရှိတဲ့အထုတ်ဟောဖောက်ထင်လိုက်ရင်ကျွတ်တော့ဒီရေနွေးပကံတလုံးမိပါတော့တော့ရမယ်ပေါ့ရေနွေးပကံနေလေအဲ့ဒါတထုပ်ကိုတရက်တထုပ်တောက်ရင်တော့ तू okay မှာပေါ့လေ तू လည်းပဲကောင်းကျိုးရှိမှာဟိုးရှိတာဟုတ်သို့တော့လိုတည်းချက်ပို့ပြီးတော့ကောင်းမယ်ထင်တောက်လိုက်တဲ့အခါဟောပြိဿိတရက်နှစ်ထုပ်ဆိုတော့အလိုလိုမှမဘာပီးရသွားတာအညာသာသူ့ရအပူနေတဲ့သူ့ရင်စင်းနဲ့တွေ့တော့သူ့ရကျဲသွားတာအဲ့ဒါကိုရင်စင်းတောက်တဲ့တခါကြီးဒီခါကြီးတော့ကကြည့်ပြီးလိုသေးတဲ့ပုံမတော့ပါဘူး။ရှင်စင်းဆိုတာသွေးကြောလေကြောကိုပွင့်ပြီးတော့သွေးကိုကျဲစေ။အဲ့မှာသွေးရလည်းကျဲတဲ့အချိန်ချစ်ချင်တော့တပတ်ကြီးပတ်ပြီးတော့အော်တိုဘာ25ရက်မြန်မာနိုင်ငံပြန်မယ်။နေရောက်မှာအခုသတိတန်းဝင်တရားဟောမယ်။နေရောက်ကိုဆရာတော်ပြန်ရောက်ပြီဆိုတော့လာကြတာပေါ့။အားလုံးကလည်းတော်တော်လေးပဲလေးလေးနက်နက်ဘယူစရာရှိကြပါလေ။ရှိတော့ပြိဿရေကျုပ်ကလည်းကျုပ်ပဲ။ငင်ငင်လေးစားပါလားမဟုတ်ဘူးဟာယာခင်ဗျားတို့ဘူဇာကြီးကကျုပ်ကပေါင်ပေါင်းနေသိမ့်မစားချင်ဘူးလို့ကျုပ်ကအများသားဆိုတော့ပင်းကျုပ်လေးနဲ့ငပိကျက်လေးနဲ့ပါရအဆင်ပြေပြီလို့ကျုပ်ကငပိကျက်လေးပဲချက်ချက်ပြီးပြွင့်ရပါပြီလို့တရားဝဲမှာသွားပြောမိတာဟိုမှာလည်းပြိတ္တလူတရားလောက်ပဲရှိတယ်ဆိုအောင်တော့အဲ့တရားကဖန်တစ်မျိုးတည်းကလာတာမဟုတ်ဘူးဖန်ပါတယ်မော်လမြိုင်ပါတယ်ဘိတ်ပါတယ်အညာပါတယ်ဟာမြို့ကောင်းဆောင်လာတော့ဟာဘုံဘောငပိကြကြိုက်တယ်လေဆိုတော့လာလိုက်တဲ့ငပိကြဘိတ်ကလည်းဘိတ်ငပိဆောင်ငပိတို့တဝဲရလည်းတဝဲတို့မော်လမြိုင်လည်းမော်လမြိုင်ငပိဟိုးတရားဝတီတန်းလည်းပဲငပိအလေးမှာပြိတ္တရငပိပေါင်း၈ခွက်၈ခွက်ကပြိတ္တတရားစာမဟုတ်ဘူးဘူးနဲ့ဆယ်တော့ရေခဲတိတာထဲမှာထည့်ပေးထားမယ်နော်ဒီလိုငပိလေးဖုံးပေးအဲ့တော့တခါတည်းကပြိတ္တဆုံးဝိုင်းကလူစုံနေ3 4 5ဦးလာကြတယ်ဆိုသူကလည်းငပိတော့ငယ်ဘုံဘုံဒါဒီပြုတ်လို့ငပိစားအောင်လေဟုတ်ထဲကမီ5ယောက်5မျိုး5စွန်းထဲလိုက်တော့ပြိတ္တရေအဲငပိကလည်းလာပြီငပိကလည်းလာတဲ့ရေအဲ့မှာဘုံကခြေလေးရောင်းသားမစားတာ၄6နဲ့ရှိပြီ၄6နဲ့ရှိပြီမဲ့ခိုးရောက်တော့လေပြိတ္တတချို့နေရာတွေမှာရှောင်မိုးခတ်တယ်ခတ်တယ်မထူးပါဘူးသူတို့ကလည်းဟုတ်ပါဗျာဘုန်းကြီးကမစားဘူးစားတယ်သူကလည်းမမေးဘူးတရားကောင်းနေတာကိုဘုန်းဘုရားဒီဝတ်သားလေးအမလီဒီပြုတ်လို့မစားဘူးဘုန်းဘုန်းကြော်တော့မလို့ချက်ထားဆိုထဲလိုက်တော့ပကံနဲ့တိုင်မှာတခါကြီးကျောက်ကမစားဘူးပြန်လို့ပြောရင်ကဲစိတ်ကောင်းမလားကဲမထူပါဘူးသူတို့လည်းပဲစိတ်မပြတ်သွားအောင်အာနာပါနာအဲ့ဒါအဲ့ငပိချားထဲမှာတခါဒီဝတ်သားတော့လေပြန်ပြီဟုတ်လားဝတ်သားနဲ့ငပိပေါင်းမှတော့ကောင်းမလားမကောင်းလားဝတ်သားနဲ့ငပိပေါင်းတဲ့အချိန်ဒီကြီးနာတက္ကမကြီးတယောက်ကဒီတငင်းကြီးစားရတဲ့အမလီကိုရောလာမမို့လို့မှားထားတာဆိုတော့ဆုံးနဲ့ခေါ်ထည့်ရမီပြိတ္တရေအဲကြောင့်အာနာသာပါစားနဲ့မှတ်ထားကျမ်းပါခြင်းအာနာသာမစားနဲ့နှမျောစာမစားနဲ့ဘယ်တော့မှမဖြစ်ဘူးဟုတ်လားအဲ့မှာပြိတ္တရေငပိ၅မျိုးလောက်နဲ့ဝတ်သားနဲ့နင်းဟုတ်လားတငင်းကြီးစားရတဲ့နေရာနှစ်သိန်းလောက်တို့ထဲနေတော့ဒီသွေးမတက်ဘဲနေမလားပြရလဲချင်ရမလဲမသိဘူးဟိုဘက်ဒီဘက်နဲ့သွားနေရတယ်အဲ့မှာပြောချင်တာကဂျင်စင်းအတော့များတော့သွေးကျဲနေတယ်ဂျင်စင်း22ထုပ်တောက်ပြီးပြီသွေးကျဲပြီပေါ့လဲသွားပြီသွေးကျဲတဲ့အချိန်အဲ့ဒီသွေးကတက်သွားတဲ့အခါကျွတ်တော့ပိုက်တွေကိုကြီးတွေဆေးပြီးတဲ့အခါရေတင်လိုက်ရှော့ကနဲ့ရေထောင်ပန်းသွားသလိုနေမှာပေါ့သွေးကအတက်လွန်ပြီးတော့အဲ့ဒီမှာငွေရပါသွေးကျပါပြီးတော့တော်တိတတဒိုင်းနဲ့ပွင့်ဟာမတူ
တသိမ့်သိမ့်ပေါက်တော့မှ၄ရက်လောက်ညီမမခံနိုင်လို့စီအောင်ရောက်တာဒါကြောင့်အလုံးအစာစားရင်အာနာစာမစားပါနဲ့နှမျိုးစာမစားပါနဲ့ဟုတ်လားနှမျိုးစာအောင်သိလားအာဟိုမှာကြတော့လေသူကတခါပဲကျောင်းကလာကတ်နေဆိုရင်ကိုကျောင်းမှာကျောင်းသားလည်းတပါးမှမရှိဘူးနဲ့တချောင်းတော့ကြီးလိုက်ရင်ကျောင်းတိုင်းဆရာတော်လေးကိုပဲကိုရင်လည်းကိုပဲတက်ပြရလည်းကိုပဲဟုတ်လားအဲ့တော့ဆွေးနေရရေကက်တရာထဲမှာလာဖို့တာအများကြီးဟာဒီရင်လေအဲ့တော့ကျွတ်တော့ဗမာပြည်ကလာတဲ့ဟိုအသက်ကြီးမှရောက်လာတဲ့အမေတွေအဖေတွေပေါ့သာသမီတွေကခေါ်တယ်ကောင်းနှမျောလိုက်တာဒါနဲ့နှမျောပါနဲ့စားလိုက်ဟိုကတက္ကမကြီးတွေမနှမျောတဲ့လေနှမျောတာတော့မစားနိုင်တယ်ဒီမှာပေါ့လုံးလုံးလုံးကျွတ်တော့ဗမာပြည်ကနှမျောခဲ့တာဟိုအဲ့နှမျောတာစားနိုင်လို့ဒီမှာကျုပ်တို့ဖြစ်ကြတယ်ကျုပ်ကတော့အာနာစာကြောင့်ဖြစ်တာဒါကြောင့်အခုသုံးကတ်ကိုမလိုက်ရဘူးဟုတ်လားပြောချင်တာကကျမ်းမာရေးပုဒ်တာပါအဲ့တော့အစားကိုအဲ့ဒီလိုစားရကနေပစ္စည်းမကိုညီညာပြောရရင်မနီရအုံတော်သူကျော်ပေါက်ပြီပေါက်တော့ဖျောက်သွားတယ်ဆီရောရောက်ပြီရောက်လိုက်တဲ့အခါကျတော့ဆီအောင်လေးကမပြောပြီလေဒီကနေ့ည last time ပဲမင်းနှစ်နာရီဒီသွေးကြောင်းဟာအခု 3.2 cm ရောက်သွားပြီနောက်တဲ့ point 3ပဲကျန်တော့တယ်ဒီတော့ဒီသွေးရတခါလေဒီလိုပဲထွက်နေညနှစ်နာရီနောက်6နာရီဆိုရင်ဒီသွေးဟာပြည့်သွားပြီပြည့်သွားရင်ဟောဒီမှာဦးစင်းတို့အုံနောက်ကြီးနဲ့အုံနောက်ငယ်ချားထဲမှာအာယုံရောအာလုံးပါးစပ်ရွယ်တာတို့မျက်လုံးရွယ်အကုန်လုံးကဒီပေါ်မှာပါတယ်အဲ့အကျော်တွေအာလုံးကိုဖိပါပြီးတော့အဲ့ဒီမှာနှလုံးကိုလာတဲ့အကျော်လဲပါတဲ့အတွက်နှလုံးရောပါဖိပြီးဆိုရင်တော့မဖြစ်ပြီလေ။နောက်ပြေဆိုကြွာလန်းကြွာလန်းအပြီးပြီဟုတ်လားအဲ့တော့သူတို့တတ်မှတ်လိုက်ပြီဆိုအဲ့ဒီမှာပြောချင်တာပြင်းတယ်ပါဠိလေးနှစ်ပိုက်ကိုသွားတတိယတယ်မနေ့ကပြောသလိုအကုန်လုံးကိုကတ်တောက်လုပ်လိုက်ပြီဘယ်တော့ဒီကတ်တောက်လုပ်လဲကျုပ်ပြင်းနေရမှာကအနာမှာအမြင်နဲ့နေဆရာမကျုပ်ကိုလက်ထဲမှာကျုပ်ခေါ်ခြင်းရခေါ်လို့ရအောင်ဘဲခလုတ်လေးတစ်ခုပေးကျုပ်မဲ့ဘဲခလုတ်လေးကိုကျုပ်ကိုပေးတယ်ဒီလက်ကလေးကလည်းသိမလုံနိုင်တော့ဒီဘက်ကတော့သွားပြီဘာမှဘာမှလုံတော့မရဒီလက်လေးကဒီလောက်တော့ရသေးတယ်အဲ့တော့လက်ထဲမှာအဲ့ခလုတ်လေးကိုထည့်ထည့်ပြီးတော့မှကျိုးလေးနဲ့ခြစ်ထားရတယ်ပြုတ်ကြမှာဆိုကျုပ်မခေါ်ရင်မလာနဲ့ကျုပ်မခေါ်ရင်ဆရာမလည်းမလာနဲ့ဘယ်သူမှမလာနဲ့ကျုပ်တရားအမှတ်နဲ့ပဲသိသွားလိမ့်မယ်သိမယ်ဆိုရင်လည်းတရားနဲ့သိသွားလိမ့်မယ်နေမယ်ဆိုရင်လည်းဒီတရားကကျုပ်ကိုပြန်ဆောင်ရှောက်လိမ့်မယ်ဆိုပြီးတော့အဲ့ဒီမှာမနည်းရပြတော့ဘုရားမှာဒိဋ္ဌာရှောက်ပြီးရင်သစ္စာဆိုမယ်ပေါ့အဲ့ဒီမှာဘာဟုသွားတတိယအဲ့ဒီလိုစိတ်တွေဝင်လာဖို့အကုန်လုံးကိုဖျက်ချဖို့ဘလောက်ဒီဖျက်ချလိုက်လဲဆိုငါမရှိသူမရှိငါသာမရှိဘူးရုပ်နဲ့နာမရှိတယ်ခန္ဓာလည်းအခုချိန်ကစပြီးမတွေ့တာတော့ဘူးငြိမ်အောင်နေတော့မယ်စိတ်ကိုလည်းငြိမ်အောင်မင်းနေတော့မယ်အမှတ်နဲ့ပဲနေတော့မယ်လို့ဆုံးဖြတ်လိုက်တာပါဠိနှစ်ပိုင်းရဲ့တန်ဖိုးဒုက္ခတာနန္တရံဒုက္ခဒုက္ခတာနန္တရံဒုက္ခဒုက္ခတာနန္တရံဒုက္ခခြင်းရဲ့လောက်မှာချမ်းသာရှိတယ်။ဘာရှိလဲ။ဘာရဲ့လောက်မှာ။ဒုက္ခတာနန္ဒရံဒုက္ခခြင်းရဲ့လောက်မှာချမ်းသာရှိတယ်။ဒုက္ခတာနန္ဒရံဒုက္ခချမ်းသာရဲ့လောက်မှာခြင်းရဲ့ရှိတယ်။သာတကပါဠိတော်မှာပဲလာတဲ့ပါဠိလေး။ဩဟုတ်လိုက်တာ။ငါဟာပြည့်ပြည့်စုံစုံနဲ့နိုင်ငံရဲ့ခြားကိုထွက်လာဒေါ်လာလိုလို့ထွက်လာတာလည်းမဟုတ်ဘူးငါပြည်ပြည်စုံစုံဝတ္ထုငွေကြေးကိုကန်ပြီးတော့ထွက်လာတယ်အမေရိကန်နဲ့မဟုတ်ဘူးအင်္ဂလန်ပြင်သစ်ဂျာမနီဘယ်ဂျန်တစ်ပတ်ကြီးပတ်လိုက်တာပျော်လို့မြူးလို့ချမ်းသာလိုက်တာချမ်းသာစွာနဲ့မောင်းခဲ့တဲ့မစ္စမဂုံကြီးခန္ဓာကာယကြီးဟာအခုတော့ ICU အခန်းထဲမှာရက်တော့မယ်ချမ်းသာရဲ့နောက်မှာပါရှိတယ်ဆင်းရဲကပြိတ္တကြီးနှစ်တောင်ချားရတာမချဘူးဒီတော့အေးချမ်းသာရဲ့နောက်မှာတော့ငါဆင်းရဲကတော့လက်တွေ့တွေ့နေပြီအခုဆင်းရဲသည်ပြေတော့မယ်ဆိုတဲ့ဆင်းရဲကြီးနဲ့ကြုံမနေဘူးလားကြုံနေမကြောက်ဘူးလုံးဝမကြောက်တာကံကောင်းလိုက်တာလို့ငါတတိလေးတစ်ချက်ကောင်းနေတာဖြစ်တဲ့အတွက်တရားအမှတ်နဲ့တော့ငါနေဝင်ရတယ်သင်နဲ့တရားအမှတ်နဲ့သိရမယ်အဲ့ဒီမှာဒုက္ခတာနန္ဒရံရဲ့နောက်မှာပြန်စဉ်းစားလိုက်တော့ဒုက္ခတာနန္ဒရံဒုက္ခခြင်းနောက်မှာလေချမ်းသာရှိတယ်လို့ဘုရားဟောတာပဲဘယ်သူဟောတာလဲဘုရားဟောတာပါဘုရားဒီတော့အဲ့မှာရှုံးကြည့်သွားနေဩငါအခုဆင်းရဲနေတယ်
သူတို့ကတော့နိုင်စီဘယ်နှစ်နိုင်စီမဲ့သတ်မှတ်ပြီမဲ့ငါပြုတ်ခဲ့တဲ့ပြစ္ဆုတ်ကံကုသိုလ်ကံနင်းမှမနေပဲငါအတိတ်အကုသိုလ်ကံတော့ငါခံရတာမှန်တယ်အခုပြစ္ဆုတ်ကံကုသိုလ်ကံအမြင့်ဆုံးတရားကိုပူဇော်နိုင်အမြတ်ဆုံးနိဗ္ဗာန်အထိတောင်ချမ်းသာရနိုင်တာငါရဲ့ဒီသိမဲ့ဘေးလေးကတော့ကံများမကုန်နိုင်ရင်ငါဟောဒီတရားနဲ့လွတ်မြောက်နိုင်တယ်ဆိုတာအဲ့ဒီအခြေအနေကယုံကြည်ခဲ့တာမမတ်ခင်ကယုံကြည်ခဲ့တာအဲမမတ်ခင်ယုံကြည်ရကနေအခုနပါဠိလေးကိုသွားသတိရတာဘုရားဟောထားတဲ့ပါဠိထဲမှာတရားဆိုတာယွင့်ရင်ဖတ်ရင်ကြုံနေရတဲ့ဖေးစင်းရဲကကာကွယ်နိုင်တယ်လို့ဘုရားမိန့်ထားတယ်ရှုရင်မှန်ရင်ချမ်းသာကိုရတယ်လို့ဘုရားမိန့်ထားတယ်ဒီတော့ငါဘလောက်ပဲဘဝအန္တရာယ်ကြုံနေပြောပြောဘလောက်ပဲသေကံနီးပြီလို့ပြောပြောအာဝိပဿနာမမှတ်ဘဲနဲ့တမထဘာဝနာကိုပွားရင်တောင်မှငါကြုံနေရတဲ့သိရမဲ့ဒီဘေးဒုက္ခကကမ္မကုံနေရင်ငါလွတ်နိုင်နေယုံကြည်သွားတယ်ပြိဿအတုခိုးကိုပြောတာဘဝဆင်းရဲတွေကြုံလာရင်ကျွတ်တော့အားလုံးထွက်ပေါက်မျိုးစုံမရှာဘူးလားဘယ်ထွက်ပေါက်ကဘယ်လောက်ချောင်းနေဘယ်လောက်ကောင်းနေပြောပြောပြိဿရေအငြင်းဉာဏ်ဆုံးထွက်ပေါက်ပြီတရားပါပဲဆင်းရဲနောက်မှာဘာရှိမလဲချမ်းသာရဲ့နောက်မှာအားလုံးနေတဲ့ဘဝကြုံမနေဘူးလားဆင်းရဲလိုက်ချမ်းသာလိုက်ချမ်းသာလိုက်ဆင်းရဲလိုက်အဲ့ဒါလေးကနေသတိပေးလိုက်တာဟာငါအမြဲတမ်းလည်းပဲဘုရားကုံတရားကုံသံဃာကုံအာယုံပြည့်ပြီးတော့ဂုဏ်တော်တွေပွားခဲ့တယ်ပဏ္ဏတရားဆိုတာကပြိဿယတနေ့365ရက်ရှိတဲ့အထက်မှာဘုန်းကြီးပြန့်ရင်တလားပဲတခြားကိစ္စတွေရှိလို့ပြန့်မရွတ်တာပဲဆိုရင်တနေ့လုံးမှာ17လလောက်တော့ပဋ္ဌာန်းနေတိုင်းမျိုးဖြစ်တယ်ဒီတော့ယုံကြည်သွားပဲဟာအဒီပဋ္ဌာန်းတရားလည်းငါဆင်ញင်လို့ရတယ်ဘာဖြစ်လို့လဲဆိုရင်သောသောပြောသလိုရွတ်တဲ့ပွားတဲ့ပဋ္ဌာန်းတရားပေတရားဂုဏ်တော်တရားများသည်ဘယ်ကနေကောက်ွယ်ပေးသလဲကြုံနေရတဲ့ဘဝဆင်းရဲကနေကာကွယ်ပေးတယ်အဲ့ဒါကိုသွားတရိယာပြီးတော့ကဲဒါဆိုရင်တော့ငါစပါမယ်စလိုက်တာပြိဿယအာလောတို့တရားနာပြိဿတွေစာအုပ်ထဲမှာလည်းဖတ်ဖူးရင်ဖတ်ဖူးလိမ့်မယ်ကိုယ်တိုင်လည်းပဲရှင်းသုံးနေတာလည်းရှိလိမ့်မယ်ဘုန်းကြီးရဟန်းမတယောက်ဆိုရင်အဲ့ဒါလေးကိုကိုယ်တိုင်သင်ပေးတာလည်းအမေကိုလည်းသင်ပေးတာငယ်ငယ်လေးတွေကပြိဿယအသက်16နှစ်ဒါအမှန်စကားတော့ပြိဿယဟုတ်ချင်းမှာအပူစကားကိုပြောဖို့လဲလုံးဝအစီအစဉ်မရှိဘူးအထင်ကြီးအောင်လဲပြောတဲ့စိတ်လုံးဝမရှိတော့ချမ်းသာစင်ရင်ဖြစ်ချင်းမဖြစ်ချင်းရခြင်းမရခြင်းကိုလဲလုံးဝမစဉ်းစားဘူးသိစိုက်ဆက်ချောင်းလေးတော့ကအမှန်တမ်းပြောရင်ပထမငယ်တန်းဖြေတော့မှာစာမေးဝတ်ဖြေကလည်းဆုံးဖို့မရှိလို့ပြိစိုက်ဆုံးဆိုင်ဝင်မသားနိုင်လို့ဆုံးကံကိုဖြေတဲ့နေ့ဒီဆုံးကံထွက်တော့သံဝတ်ဖြီးပြီးတော့လေသူများတွေခီးတော့ကိုကမသွားနိုင်ဘူးဥစဉ်တစ်ပါးနဲ့အတူတူနေတော့သူ့ဆောင်တဲ့မှာဖတ်တယ်။ဘာလဲဆိုရင်ရှင်အရဟံပတိစေတဲ့။ဖိတ်တယ်ပါလေ။တော်တော်များများရရင်ရလိမ့်မယ်။အဲ့သူကဖတ်ကြည့်လိုက်တော့အာဒီရှင်အရဟံပတိစေသမိုင်းလေးပေါ့လေ။ဆရာတော်ဘုရားကြီးတပါးစိတ်နေတာတက္ကမတရားကလာတယ်။တော်ရမှန်လာတော့ခொနည်းတိုင်တဲ့ဆရာတော်ကြီးကငါ့ကိုဖြတ်စည်းမှာပဲဆိုရှောင်းနေတယ်။နောက်တော့ခொနည်းအတိုင်းတိုင်းလာပြောရင်ဒီဓကမအကြောင်းရှိနေမယ်ဆိုတွေ့လိုက်တော့ဓကမတယောက်ကဆရာတော်ဘုရားရှင်အရဟံစိတ်ခဲ့တဲ့ပရိသေလေးကိုသူ့ရင်လို့ပါဒါလေးကိုစိတ်လိုက်တာတပီတော်မှဖြင့်ဆံရောင်းတာဘုရားဆံကတခါပဲရင်းပြီးဝယ်ထဲလိုက်ရတယ်နောက်ကအရင်ကိုမရှိတော့ဒီဆံပဲရောင်းရင်းတယ်တပီတော်နေတိုင်းချမ်းသာနေတယ်ဘုရားဆိုတော့အပွင့်လေးဆုံးပြောရင်သုံးဖို့မရှိတဲ့ကိုတော့ဘာလိုခြင်းမလဲနိဗ္ဗာန်နာမပြောနဲ့နောက်ရည်နာမပြောနဲ့အဲ့ဒီမှာဆုံးပိုးလေးရရင်တော့ okay ပါပဲခုတော့ဒီပရိသတ်ကတကယ်ဟုတ်လားဟုတ်တာပေါ့ကွာအဲ့ဒါနဲ့ပရိသတ်အဲ့ဆက်ချောင်းနဲ့အရွယ်လေးကဘလောက်ချမ်းသာလဲကိုရင်လဲဆိုရင်အဲ့ဥစဉ်ကပတ်စံ5ချက်လောက်ခြီးစမ်းပါပတ်စံ5ချက်ခြီးတော့ဗတိဝယ်တော့နှစ်ချက်ကုန်ရွှေကိုတပြားကိုတစ်ချက်နဲ့ရွှေသုံးများမှာမျက်မှုလို့ခင်ရမှာကတ်ကတ်ပြီးတော့ပရိသတ်ရင်အဲ့ဒီမှာဗတိလေးကိုလက်တော်ပေါ်တင်တာအဲ့တော့လို့တင်လို့မရဘူးခိုးတင်ရတာပရိလေးတင်ပြီးရွှေသုံးများအောင်လေနိုင်ဝတ်တော့ချပရိကြကြထားလို့ရင်သိတိတိစွမ်းမှာပဲဆိုပြီးဟုတ်လားအဲ့ဒီလောက်ကြီးလောက်ခဲ့ရတာအဲ့ဒီအချိန်လေးကယုံယုံကြည်ကြည်ပဲစိတ်ခဲ့တာဘာလဲဆိုရင်ဗုဒ္ဓံသရဏံဂစ္ဆာမိ
နာမရူပံအနိစ္စဒုက္ခအနတ္တဓာတုပရိသတ်ရတယ်။မရရင်စာအုပ်လေးတွေထဲမှာရှာကြည့်။အခင်၍မတွေ့ရင်အခုဒီစာအုပ်ရင်းအဲ့ဒါလေးအခုထည့်ရေးမှာ။ပြောချင်တာကဘုန်းကြီးတို့ဒီဝိပဿနာစစ်စစ်မှာမဟာစီသာသဟိတာမဟာစီသောဘုရားပေးတဲ့မဟာတတိပဌံတရားအတိုင်းပဲအခုလဲတရားပြနေတယ်ကိုလဲကျင့်နေတယ်ဆိုတာကအဲ့အချိန်တည်းကဆချောင်းတဲ့သားတွေကကိုနေတိုင်းပွားခဲ့တဲ့အဲ့ဒီခုံတော်ဟာစိတ်ထဲမှာအာယုံပြလိုက်တယ်။တမထာကိုလည်းငါပယ်လို့မဖြစ်ဘူး။ဘာလို့လဲဆိုရင်မနည်းကပြောသလိုကိုကဒီမှာဝိပဿနာကိုအချိန်ကြီးအာမထုတ်နိုင်တော့ဝေဒနာကပြက်နေပြီ။ဟုတ်တယ်မလား။အဲ့တော့အဲ့ဒါလေးကိုပြိဿရေပွားတာ။ဘုန်းကြီးတို့ကတော့ဘုန်းကြီးဆိုတော့ပါဠိကိုမြန်မာပြန်အရှင်းပြေအောင်ရနေတော့အဲ့တော့ကွာတဲ့စိတ်ထဲမှာရွတ်နေတဲ့ပုံစံလေးကိုရွတ်ပြောင်းဘုရားမြတ်စွာဘုရားကိုတရဏံကိုဝေယအာထာယအစေမံဟု၏ခစ္စာမိတတိသောယုံကြည်ပါ၏အတိမတ်ပြုပါ၏စိကကိုယ်ခွဲပူဇော်ပါ၏နာမရူပံဆင်ခြင်နေတဲ့ဟောဒီယုတ်တရားနံတရားကြီးသည်အနိစ္စအမြဲမရှိဒုက္ခဆင်းရဲအနတ္တအဆိုးမရကိုမပိုင်သူဖြစ်ခြင်းလိုလည်းဖြစ်နေကိုဖြစ်ခြင်းလိုဘာမှမဖြစ်ရပါလားအဲ့ဒီအဖြစ်ဆိုတာကအဲ့ဒီရှင်အရဟံပရိသတ်ဆိုတာဘုရားကုံကိုတရဏဂုံအနေနဲ့ပူဇော်လိုက်တယ်ပြီးရင်ယုတ်တရားနံတရားကိုလက္ခဏာကြီးသုံးပါးနဲ့ဆင်ញံလိုက်တယ်ပရိသတ်ရေဘုဒ္ဓနုတ်တိတွဲပြီးတော့ပါလိုက်တာအနိစ္စဒုက္ခအနတ္တပြီးပါမသွားဘူးလားနောက်တကဓမ္မတရဏံကိစ္ဆာမိနောက်တန်ဃတရဏံကိစ္ဆာမိဟောပြီးတဲ့အခါမှာပေါင်းပြီးတော့ဘုဒ္ဓံတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိတန်ဃတရဏံကိစ္ဆာမိနမရူပံအနိစ္စဒုက္ခအနတ္တဒီမှာအနန္တံဗလံဟောဗုဒ္ဓံရှင်တော်မြတ်ဘုရားရဲ့ခွန်အားတော်ဒီအနန္တံအဆုံးအပိုင်းချမရှိတဲ့ခွန်အားတော်နဲ့ပြည့်စုံပါပေ၏ဟောနန္ဒံဂောဇရံဓမ္မရှင်တော်မြတ်ဘုရားဟောကြားတော်မူတဲ့တရားဒေသနာအားလုံးဒီအနန္တံဂောဇရံနေရာအပိုင်းချမရှိတကောတော်ဖြင့်ပြန့်နှံ့၍တည်ပါပေ၏အနန္တံအရိယသံဃာရှင်တော်မြတ်ဘုရားရဲ့သားတော်အရိယသံဃာတော်သမုဒိသံဃာတော်အရှင်မြတ်ပေါင်းတို့ခွန်တော်သည်အဆုံးအပိုင်းရှာမရှိသောအရိယာခုံတန်ခါခုံနဲ့ပြည့်စုံပါပေ၏အနန္တံဘောဓိမုတ်တမရှင်တော်မြတ်ဘုရားဟောကြားသောဘောဓိပက္ခတရား38ပါးသည်အနန္တံအဆုံးမရှိတဲ့သကောခုံနဲ့ပြည့်စုံတော်မူပါပေ၏ကြီးကျယ်မြင့်မြတ်ခြင်းခုံနဲ့ပြည့်စုံတော်မူပါပေ၏မြမလိုပဲပြောတာတပားတဲ့တခါနဲ့မှဘာမှပြိတ္တိရားထဲမှမဝင်လာတော့အဲ့ဒါကိုရွတ်ပြီးတဲ့အခါဘာလို့လဲဣတိနာသစ္စာဝဇိနာဤကဲ့သို့မှန်ကန်သောသစ္စာစကားများကိုရွတ်ပွားပူဇော်ရတဲ့အတွက်ကြောင့်မေကျွန်းတို့ဟာသုတ္တိဟောဒီယောဂဝေဒနာကနေလွတ်ကင်း၍ကျမ်းမာခြင်းချမ်းသာခြင်းသည်ဟောတုမုတ်ချမသွေဖြစ်ပါစေသတည်းတခါတည်းသစ္စာပါဆုံးလိုက်တယ်ပြောလိုတာကပရိသတ်ရေအဲ့ဒါဒီဘုဂာနုတ်တိပဲရှိတယ်ဘုဒ္ဓနုတ်တိဆိုတဲ့ကသမထလားဝိပဿနာသမထသို့တော်ပရိသတ်ရေကြည့်ကြည့်မြင်မြတ်တယ်သမထအဲ့တော့မှဒုပရိသအာလုံးပေါ့ဘုန်းကြီးပြောပါတယ်ဘုန်းကြီးတို့ကိုယ်တိုင်ဟာဝိပဿနာတရားပြနေတယ်ဘုန်းကြီးဘာဖြစ်လို့သမထကိုခေါ်တာလဲပြင်ရတော့မယ်ဆိုရင်ဘာယောဂာနဲ့ပြင်မယ်ဆိုတာကျွတ်တော့မသိဘူးသိပါမလားသိပါဗျာအခုပြောသလိုမြစ်မန်ကိုကြီးဆရာတော်အုံနောက်ကသွေးတွေကပိတ်ခါကြီးလို့တဒိန်းဒိန်းခုံနေတဲ့ယောဂာကအပြက်လားအကျိုးလားအခုပြက်နေပြီပြက်တာကခဏထိုင်လို့ညောင်းတဲ့ဝေဒနာမျိုးမဟုတ်ဘူးတကယ်ပြက်နေတဲ့ဝေဒနာတကယ်ပြက်နေတဲ့ဝေဒနာပေါ်မှာဝိပဿနာကိုပြိဋ္ဌာန်ကြီးတမာရီရအောင်ပွားပြီးတော့ဒီဝိပဿနာရဲ့အဖြစ်နဲ့အပြက်ကိုဆိုက်သွင်းရင်ကိစ္စမရှိဘူးမဆိုက်ခင်တမထဆိုတာရောမလုပ်ထားတဲ့မို့လားလုပ်ထားတဲ့ဒါကြောင့်ဒုပိဋ္ဌာန်ပြောချင်တာကတနေ့တနေ့တနေ့ချိန်မှာငါဘယ်ယောဂနဲ့ပြန်မှလင်းလို့အရင်စဉ်းစားလိုက်အကယ်၍မင်းကငါသိရတော့မယ်ဆိုရင်ဝိပဿနာမှတ်နိုင်ရင်ငါမှတ်ပါပြီတဲ့ဘယ်နည်းနဲ့ငါမှတ်ထားပြီလဲလုပ်ထားဖို့မလိုဘူးလားဝိပဿနာမမှတ်နိုင်ဘူးဆိုရင်ကဲသမထကိုငါဘယ်ခုံတော်ကိုစနစ်တကျဘယ်လောက်များပွားတတ်ပြီလဲကိုကိုကိုမေးကြည့်ပွားတတ်ပြီလားပွားတတ်ပြီလားမပွားတတ်ဘူးအဲ့ဒါကိုပြောချင်တာတနည်းအားလုံးကျွတ်တော့ဘာဖြစ်မလဲပြရမှာပြိတ္တရေဘဝဆင်းရဲထဲမှာတည်ခြင်းဆင်းရဲတော့ကြောက်เสียကောင်းတာမရှိဘူးဆိုတာကိုယ်တိုင်ပဲကြုံရတယ်တည်ခြင်းမလားမတည်ခြင်းဘူးခင်ဗျားတို့ရောမတည်ခြင်းဘူးတို့တော့ဘာဖြစ်မှာလဲတည်ကိုတည်ရမှာဒါကြောင့်ကျွတ်တော့က
မတည်ဖို့အတွက်နေဖို့အတွက်ပဲအချိန်ကြီးအကုန်မပေးပါနဲ့နေဖို့စားဖို့အချိန်ကြီးနဲ့လှုပ်ရှားတဲ့ခဲကနေတည်ဖို့အတွက်ဤစနစ်ကြကြလေသမထဘာဝနာဝိပဿနာဘာဝနာကိုအရင်ပွားတတ်အောင်လုပ်ထားပါတရားတို့တရားမြတ်မရရင်တော့ပြိတ္တရေတရားတော့မဲ့ဝေဒနာလာရင်တော့ကိုယ့်အတွက်အကောင်းဆုံးမိတ်ဆွေဟာအဲ့ဒီသမထနဲ့ဝိပဿနာပါအဲ့တော့ဘုန်းကြီးအဲ့ဒါကိုပွားတယ်ပွားရင်တဲ့ပြိတ္တရေမြန်မာပြန်တဲ့ပွားတာဆိုတော့တစ်ခေါက်တစ်ခေါက်တော်တော်လေးယူရတယ်သို့တော်လေးငြိမ်ကြတယ်ငြိမ်ကြတာမှဘယ်တော့အထိငြိမ်ကြသွားလဲဆိုရင်ပြိတ္တရေကိုယ်ရုပ်တရားကခန္ဓာကိုယ်တစ်ခုလုံးကကတင်ရောဘယ်ရောက်သွားလဲဗုဒ္ဓဂယဘုရားထဲကိုရောက်သွားဗုဒ္ဓဂယဘုရားထဲမှာရောက်ပြီဘုရားကကိုယ်ခေါင်းရင်းမှာကိုခါတယ်ကွတ်တိယေရှုရှင်ဘုရားကိုပတ်ခါပြီးရင်အေဒီနာသစ္စာဝင်တဲ့သူတိမေဟောတုတပဒါဘုရားအရှင်ဘုရားဤမင်္ဂလောသစ္စာတကားဒီပြောကချမ်းသာခွင့်ပေးပါချက်ချင်းပဲပပနေရောက်တဲ့စကားပြောနေရသလိုပဲဘာမှမရှိတော့ဘူးအမေသွားလည်းမရှိတော့မြန်မာလည်းမရှိမရှိမှခွင့်ဘာမှမရှိတော့ငါတော့မရှိတော့ဘူးမိန်းတယ်အဲ့တော့သမထဘာဝနာကိုအဲ့ဒီလိုစနစ်တကျပွားပြည့်အောင်ပွားကြည့်စမ်းပါချက်ချင်းပြိတ္တရေစိတ်ရဲ့ကြည်လင်ခြင်းဆိုတာရတယ်သို့တော့ဘုရားဟောတာ ਨੇ အလုံးရဲ့ပန်းတိုင်ဘုဒ္ဓဘာသာများရဲ့ပန်းတိုင်နေပါလေဒါကြောင့်မြတ်စွာဘုရားကနိဗ္ဗာန်ကိုမင်းတို့သွားမယ်ဆိုရင်သမထယာနိကသမထဆိုတဲ့ရှင်ဝိပဿနာယာနိကဝိပဿနာဆိုတဲ့ရှင်ဒီရင်နှစ်စီးတစ်စီးစီးနဲ့တော့မင်းတို့သွားရမယ်။ဘာနဲ့သွားရမလဲ။ဘာရင်နဲ့သမထရင်နဲ့ဝိပဿနာရင်။အေးအဲ့ဒီမှာအလုံးကိုပြောချင်တာကအမျက်ဆုံးမှတ်ရမှာကတော့ဘာနဲ့ဝိပဿနာပါဗျာ။သမထသည်နန်းဆုံးမိလား။နန်းဆုံးပါဗျာ။သမထရဲ့အမြင့်ဆုံးချမ်းသာသည်သမာဓိ။သမာဓိကလည်းဇန်ချမ်းသာပဲရမယ်။ဒါကြောင့်သမထကိုသာယင်လို့လည်းခေါ်တယ်ဝိပဿနာကြတော့ဉာဏ်ယင်လို့ခေါ်တယ်ယင်မနစီပဲရှိတယ်ပရိသတ်ကြီးရွာကနေတိထမောင်ဘုရားကြီးကိုဖန်နေလာတယ်သူမရှိရင်အဆင်ပြေပါမလားပြေပါဘုရားဝင်းလေမပြေနေပဲဒီတော့ဘောတော်ယင်လေးဒီမိမိကိုဟောဒီတိထမောင်ကိုချမ်းချမ်းသာသာနဲ့ခေါ်မလာဘူးလားဒီတိုင်းပဲနိဗ္ဗာန်ကိုကျွတ်တော့သွားတော့မယ်တမထယင်နဲ့သွားမလားဝိပဿနာယင်နဲ့သွားမလားနှမျိုးလုံးနဲ့သွားလို့ရတယ်သို့တော့တမထမှာပဲလမ်းဆုံးနေရင်တော့ဇာယင်ဘောမှာပဲနေနေမယ်ဝိပဿနာနဲ့ခရိုင်သွားရင်တော့ဉာဏ်ယင်ဘောမှာရောက်သွားမယ်သို့တော့ဝိပဿနာကိုပါရမီကမပါခင်ရင်ဒီကဲဘုန်းကြီးတို့ရဲ့ဘုရားခင်မှာတွေ့ခဲ့တဲ့တက္ကမကြီးလျှောက်တယ်ဒါသူအမှန်လျှောက်တာပါတတိတော်ဟောတယ်တရားကိုမထိုင်တတ်ဘူးကဲပြိဿယတရားမထိုင်တတ်တာဆိုလူတိုင်းကထိုင်တတ်တာဟုတ်ရဲ့လားသင်မထိုင်တတ်မှာပေါ့ကိုယ့်ကိုစိတ်လျှော့ထားတာတရားမထိုင်ဘူးလေဒီလိုတရားထိုင်အိမ့်ငိုက်တာပဲအိမ့်ငိုက်တာတရားမထိုင်တတ်လို့မဟုတ်ပြင်းလို့ထိုင်တာဟုတ်လားမင်းညာတော့ဓကမာကြီးတရားကပြောတယ်ရှင်ဘုရားတရားလဲတူလိုက်တာလဲငိုက်ချင်မရလိုက်ဘူးလေဟာငါရှင်တော့ငိုက်မဲ့သဘောရှိတယ်နော်တူတာတော့ခက်ကောင်းကောင်းလို့လားငိုက်ချင်တော့မရလိုက်ဘူးဒီကတော့ငိုက်ချင်အောင်ခပ်လိုက်ပြီးတော့ငိုက်ကြအောင်လို့ပြောအောင်ဟုတ်လားအဲ့တော့ပြိတ္တရေပြောနေကြတာအဲ့တမထကိုပွားနေရင်ပွား no problem အပြစ်မရှိဘူးတမထကိုပွားပြီးရင်ကျွတ်တော့ဘာလို့ရလဲတမထကနေတမာတိရလာတယ်ဇံရမယ်အဲ့ဒီဇံမှာပျော်မွေ့မနေဘဲနဲ့အဲ့ဒီဇံကိုအနိစ္စဒုက္ခအနတ္တဝိပဿနာပြန်ပြီးတော့ရှုနိုင်တမထကနေဝိပဿနာဘက်ကိုချက်ချင်းကုသွားတယ်။နှစ်ခုလုံးကပြိတ္တိစောစောပိုင်းကတော့ concentrate ပေါ့။တမာတိကိုထူထောင်ရတာ။တမထကတမာတိထူထောင်ရင်ဇံရောက်တယ်၊ဇံပေါ်မှာตายရသွားရင်ပြိတ္တိကြားဥဒ္ဓမနာတမထပေါက်တယ်လို့ပါတော့လေ။တမထအောင်တယ်တော့ဟုတ်ပါတယ်။အောင်နိုင်မယ်။ဒါမပြောနိုင်ဘူးအောင်ရင်အောင်မယ်။သို့တော့အဲ့ပေါ်မှာပျော်နေတဲ့အခါကျတော့တမထအောင်တယ်ဆိုတဲ့ပုံကိုယ်ကြီးလုတ်တဲ့အလုပ်ကြီးလောကီများလားလောကုတ္တရာများလား။လောကီများပါလား။လောကီများတော့ဟာပဲနဲ့မင်းသားဗာပြည့်လိမ့်မယ်မင်းသမီးဟာမင်းဒီပေါင်းလိမ့်မယ်ဒါဒါတမထပိုင်းမှာသူအောင်မြင်တယ်လို့ပြောတာသူဒီဇံပေါ်မှာပျော်သွားတာအေးကျုပ်တို့ပြောချင်တာကမပျော်ပါနဲ့တမာတိရလာလို့ဇံရလာရင်အဲ့ဒီဇံကိုဝိပဿနာရှုပထမဇံကိုရှုပြီးဒုတိယဇံပေါ်လာမယ်ဒုတိယဇံကိုဝိပဿနာရှုရင်တမထယာနိကနဲ့ဝိပဿနာယာနိကကိုနှစ်ခုပေါင်းလိုက်တဲ့ယုခနတ္ထနီးလို့ခေါ်တယ်ယုခဆိုတာအစုံအတွဲလိုက်အစုံတွဲလိုက်ဟုတ်လားဒါကြောင့်
အခုပြောခြင်းနဲ့ခွန်ကြီးတို့အဲ့မှာရှင်ရံပရိစိတ်ဆိုတာကိုလူတွေသိကြတယ်သူတို့ကျွတ်တော့ဂုံတော်ပွားတယ်လို့ပဲခံယူကြတာအဲ့ဒီမှာတရဏဂုံပါတယ်အနိစ္စဒုက္ခအနတ္တလက္ခဏာပါတယ်ဖရာရဲ့ဂုံတရားရဲ့ဂုံသံဃာရဲ့ဂုံနောက်ဆုံးဗောဓိပက္ခတရားရဲ့ဂုံတွေအထိပါတော့အဲ့ဒါကိုပရိသတ်ကြီးမြန်မာလိုပွားတာမြန်မာလိုပွားမြန်မာလိုပွားပြီးရင်တခါတော်တော်လေးကြာတိုင်းပဋ္ဌာန်းရွတ်မနည်းအောင်ပြောလို့ပဋ္ဌာန်းကိုအစဉ်တိုင်းအစဉ်တိုင်းအစဉ်တိုင်းရွတ်ရွတ်ရင်ရွတ်ရင်နဲ့ပရိသတ်ကြီးသမာဓိကငြိမ်းလာတာမှအောင်းအောင်းလောက်မပရိသတ်ကြီး3မိနစ်ပဲကြာမယ်ထင်တယ်တစ်ချိန်တစ်ချိန်ဟာလေ3မိနစ်လောက်ဆိုရင်ငြိမ်ကြသွားပြီငြိမ်ကြသွားတဲ့သမာဓိရဲ့နောက်မှာမှခုနကပြောတယ်ဒီမှာပေါက်နေတဲ့သွေးစီကိုစိတ်ကသွားပြက်နေတာကိုဝေဒနာကိုပြန်ရှုဝေဒနာကိုအစိမ့်အစိမ့်နဲ့ပြန်ရှုပြီးတော့ထားတယ်မူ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 တယ်ပြစ္ဆုတ်ပန်တဲ့ရှုရှင်းနဲ့ခုနကရလာတဲ့သမထဘာဝနာကပြီးတဲ့သမာဓိနဲ့သွားလိုက်တာချက်ချင်းပဲပြည့်တယ်တစ်မိနစ်လောက်အတွင်းမှာငြိမ်ကြပါငြိမ်ကြသွားပြီဆိုရင်အဲ့ဒီကြတော့ပြည့်တယ်အဆင့်အမြင့်လာပြီဝေဒနာရဲ့ဖြစ်ဖြစ်ပြီးတော့ဈာထဲမှာတိုးတဲ့သဘောရောတဲ့သဘောတော့မသိတော့ဘူးဖြစ်ပြီးချုပ်သွားလိုက်တခါအသေးရုပ်တွေပြန်ပြီးတော့ဖြစ်လာလိုက်ချုပ်သွားလိုက်ဖြစ်ချုပ်ဖြစ်ချုပ်ဆိုတာအဲ့ဒီမှာလည်းဘာတွေ့တာအဟောဘုကောင်းနေတော့ပြိဿယကိုဟာကိုလေသေတာနီယောဂမရရင်တော့လက်တွေ့အဲ့ဒီသဒ္ဒါတရားမျိုးနဲ့ငါသေတော့မင်းလို့စိတ်ထဲမှာအာယုံပြုတ်ပြီးမှတ်ကြည့်ပါတန်ရောစဉ်အငွေ့တွေအကုန်လုံးဖြတ်ပြီးတော့မှတ်လိုက်တဲ့အခါသမားကြီးကဒီထဲနဲ့လဲနေတာအကုန်လုံးမှာကိုတကားတယ်အဲ့တော့ပြိတ္တိုင်စိတ်ကရွှတ်ပင်နေတော့ရေအဆာတာရေအဆာတာလည်းပြိတ္တိုင်ရေတောက်ခွင့်မရှိဘူးရေကို၄နာမတောက်ခရဘယ်လား၄နာတိတိရေမတောက်ခရဘူးဘာဖြစ်လို့လဲဆိုရင်ဘုန်းကြီးတို့ဖြစ်သွားပြီးတော့၁ရက်လောက်အတွင်းမှာပဲဒီတကူလုံးကတစ်ချမ်းလုံးကလုံးဝသေသွားပြီသေသွားတော့ဒီဘက်လေဘင်းနဲ့တစ်ချမ်းလုံးမှာပဇက်လေးရွက်သွားပြီ။ပဇက်ရွက်လို့လေဘင်းကြီးအကုန်ကျောနေရတယ်ပါသွားပြီဆိုတော့။ဆံဝင်နေကဟောမဖြစ်မှာဆိုလို့မယုံမှာဆိုလို့ရေတောက်ခွင့်မရှိဘူးတဲ့။ရေတောက်ရင်အတတ်အန္တရာယ်ရှိတယ်။ဟာဘယ်လိုရှိလို့ပါလဲ။နောက်တော့မှသူတို့ကယုံကြည်အောင်လို့ယုံကြည်အောင်လို့ပြတယ်။ခင့်မိတဲ့နိုင်ငံဆိုတော့ဘုန်းကြီးကိုကလထိုင်မောမထိုင်တယ်။အမှုမျိုးနဲ့စမ်းတတ်တယ်ဒီမှာလည်းဘုန်းကြီးကိုရိုက်နေတဲ့ TV ကကိုရှိမှမြင်နေရတယ်အခန်းထဲမှာကိုတပါးတည်းသူတို့ကအပြင်းနဲ့ပြေးတယ်သူကရေလေးကိုတစွန်းလေးတစွန်းလေးပဲလက်ပတ်သားစွန်းလေးတစွန်းလေးငုံထားပါတဲ့ယူချပါဆိုမှယူချပါဆိုသူကအပြင်းနဲ့စပီကာနဲ့ပြောတယ်ယူချလိုက်ပါဖြည်းဖြည်းလေးယူချလိုက်ပါဆိုဒီရေလေးလက်ပတ်သားစွန်းလေးတစွန်းကိုဖြည်းဖြည်းလေးညှိုးလိုက်တာပြတယ်ကိုပုံပုံမှာ TV ထဲမှာပြန်မြင်တယ်အခုပရောဂျက်တာလို့ပေါ့မြင်တော့ပြတယ်ရေကဘယ်လိုသွားလဲဆိုဒီကပြက်စီးနေတော့ကျွတ်သားတွေကမလျှော့တော့ခါလေအဆုတ်သေးကိုတန်းသွားအဲ့ဒါအဆုတ်သေးကိုသွားပြီးတော့โอเคတဲ့မြင်မိလားမြင်မိဆိုတော့ပြန်ပြီးတော့စက်ထင်းဆိုမင်းရေရတဲ့အစာအိမ်ကိုမရောက်ဘူးအဆုတ်စီကိုသွားရဆိုတော့အဲ့ဒီရေလေးတွေကတစွန်းတစွန်းနဲ့အဆုတ်စီရောက်ပါများရင်အဆုတ်ထဲမှာနမိုနီးယားဝင်ပြီးတော့ဒုတိယယောဂထပ်ရမယ်ထားရောက်ရှိမတော့ပါနဲ့ဆိုတော့ပြိတ္တိုင်ရေလုံးဝမတော့ရအောင်အဲ့တော့ရေမတော့ရတော့ဘာလုပ်ရလဲဆိုရင်ရခန်းလေးကိုသူတို့စီကတော့ဒုတ်တန်လေးနဲ့ပေါ်တုံးလေးအစင်းနဲ့ဆုတ်တာရေလေးနဲ့ဆုတ်ပြီးအဲ့လေးကိုရခန်းလေးဆုတ်ဆုတ်ပြီးကိုယ်တိုင်လည်းဆုတ်လို့မရဘူးလေအဲ့ညကလည်းပြိတ္တိုင်မှန်ရင်မှန်ရင်လည်းည7နာရီလောက်ရောက်လာပြီတမာတိကတော့ငြိမ်လိုက်တာအဲ့ဒီမှာခန္ဓာကိုယ်မှာကျောကလည်းပူနေပြီပူလည်းပဲဘာမှမတတ်နဲ့တော့ပူပစေတော့ငါကိုမဟုတ်ဘူးဟောဒီခန္ဓာရလို့ငါဟောဒီမှာဒုက္ခရောက်တာကဲထားလိုက်တော့ဆိုပြီးတော့ပူတာကိုလည်းမာစီစောဘုရားကြီးရဲ့မှန်နေတိုင်းပူတယ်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 ကျိုက်တဲ့လောက်ကိုပူရအောင်ကျေစွတင်ရတယ်။ဘာဖြစ်လို့လဲဆိုရင်ပြိတ္တိခေါင်းကသူ့တဲ့ဆိုးနေတာဆိုတော့ပူရလေးပေါ်လာတာပဲ။ကိုကနည်းနည်းတက်တာဆိုပြင်းတယ်။အဲပူတဲ့နေရာလေးစိတ်ကပူပူတယ်ပူတယ်ပူတယ်မှန်။လုံးဝမရှိတော့ဘူး။ပူခြင်းကြောင့်အေးအောင်ဘာမှမစဉ်းစားတော့ပူတယ်မှန်ပဲ။ပူပူတာလေးလည်းမှန်။ကြာသွားတာလည်းမှန်။အဲ့ဒီလိုမှန်ရင်းနဲ့ပြိတ္တိရဲ့သမထမှန်လိုက်။ဝိပဿနာကုသွားလိုက်။ပူတဲ့ဝေဒနာတွေပေါ်တော့ပူတာမှန်လိုက်။တကဝိပဿနာရဲ့မူရမောရကိုခေါင်းစီကိုပြန်သွားလိုက်နဲ့မှန်လိုက်။ဒီထဲမှာပဲငြိမ်းနေတဲ့အခါကျတော့တမာတိကကြာဟာဟန်ကြားလိုက်တာဖြစ်လာတဲ့တိတ်လျှောက်လုံးမှာပြိတ္တိုင်ယောဂရတဲ့ဟာစိတ်ကငြိမ်းငြိမ်းငြမ်းမနေဘူးလေမှားတဲ့အမှားလေးပေါ်လာတာပြောမယ်စဉ်းစားလိုက်တာ
ကိုကတည်မလားရှင်မလားမသိသေးဘူးပြိဿယ်ငါများတည်အဘိဘယ်လိုများနေမလဲမသိဘူးဟောပြိဿယ်ကိုတည်မှာပူတာလားအဘိတော့ပူတာလားကိုတော့မဖြစ်မှာတည်ပြီးတဲ့နောက်ပိုင်းသေပစီဘောငါများတည်အဘိဘယ်လိုနေမလဲမသိဘူးဆိုရင်အတူရဝင်လာအမိတော်စိတ်ဒီမကောင်းစောစောပိုင်းရက်ဒီမှာဖြစ်နေတာ။ဘာများတည်သွားရင်မြန်မာနိုင်ငံလူတွေကလည်းတရားအောင်မှနိုင်မလာနိုင်ဘူး။ငါအလောင်းကတော့ဘယ်လိုများချမလဲမသိဘူးအမေ။မသိခဲ့အလောင်းတော်မှာကြိုပွိုက်နဲ့ပူလိုက်သေးတယ်။ဖြစ်ပုံဖြစ်ပုံမှားနေတာပြိတ္တရဲ့။အဲ့တော့စိတ်တရားခေါင်းချောင်းရောင်းရက်တွေခတ်နေတာပေါ့။အဲ့ဒါတွေပဲစဉ်းစားနေငါတည်ဘယ်လိုဖြစ်မလဲ။ငါတည်ဘာဖြစ်မလဲ။ဒါတွေပဲစဉ်းစားနေ။ငါမတည်အောင်ဘယ်လိုနေမလဲ။မတည်ခင်ငါဘယ်လိုမှတ်မလဲဆိုတာကအတော်ဝေးနေတာ။အဲ့မှာတခါတခါချောင်းတော့စိတ်ကအဲငါစိတ်နဲ့ရွတ်တယ်ဆိုပေမဲ့လို့ဟောဒီနှခမ်းချောင်းနေကြာကြာတော့ရွတ်တော့မရဘူးငါဝေဒနာပဲမှတ်မှတ်ရတော့မှာအဲ့ချိန်မှာစဉ်းစားလိုက်သေးတယ်ဆန္ဒကြီးတော့ထိုးပြီးလို့ဆရာမကိုခေါ်ပြီးတော့ရေစုတ်ခိုင်းရင်ကောင်းမလားပေါ့ရေစုတ်ခိုင်းရင်ကောင်းမလားပဲစဉ်းစားတာဟုတ်တော့လူစုပါလေဒီခန္ဓာကိုသိပဲသိကနေနေသူကဖြစ်ချင်အောင်ဖြစ်တော့ဟာဆိုပြီးတော့မထူးတော့တရားပဲမှန်ဆက်လိုက်ခွဲလောက်ရတော့နတ်စမတယောက်ကဝင်လာဝင်လာတော့ကြောက်လည်းမကြည့်ဘူးကြောက်မျက်လုံးကလည်းဒီဘက်တစ်ဖက်ကရေးရေးလေးမြင်ရတယ်လူရိတ်တော့မြင်နေရတာအခန်းကြီးကချင်းချင်းလေးကိုမြင်နေလား Hello ဘာခေါ် Hello please come come here please ဟုတ်ဘယ်တော့တလုံးမရဘူးသူကလည်းသိတော့မဲ့လူဆိုတော့မချင်းမငန်ဆက်ဆံနေတာဟမ်Please come. What? Huh? What the long way? I'm not going to be able to do it. I'm not going to be able to do it. I'm not going to be able to do it. But they say, oh, I'm not going to be able to do it. I'm not going to be able to do it. Okay. I'm not going to be able to do it. Say, I'm not going to be able to do it. Say, I'm not going to be able to do it. You're not going to be able to do it. You're not going to be able to do it. Say, I'm not going to be able to do it. But then, I'm not going to ဘုဒ္ဓံ තර ဏံကစားပြီဘုဒ္ဓံမြတ်စွာဘုရားကိုထာချွတ်ပြီးရင်ပဋ္ဌာန်းလေးရွတ်သမထဘက်ကငြိမ်းနိုင်တဲ့ကဝိပဿနာကိုပြန်မှတ်ဆက်လုပ်တာလုံရင်လုံရင်လည်းပြိဿယေတဏှာကြီးနဲ့45မိနစ်လောက်ကြောက်တော့နတ်စမတယောက်လာကြပြီ။ဒါရန်သမီးတော့ကြည့်တယ်။ Hello please come here ခေါ်တယ်။ကိုကအနားနဲ့မပြီးတာခေါ်နိုင်နေတယ်။ဟုတ်ကွာ What is my sister? Please call him. ဘာလို့လဲ။အာမဗေမာတို့ခေါ်ပေးပါဆိုတာဟာနုံတီလုံးမရှိဘူးမပြောနဲ့ပေါ်သွားရောသူအဲ့လိုတွေမို့တော့ပြိတ္တရင်ကျုပ်ကိုမျက်နှာနဲ့တဲ့တဲ့လာကြည့်တယ်ကြည့်ပြီးတော့လေဟိုဘက်ဗီဒီယိုဖွင့်လိုက်ဒီဘက်ဗီဒီယိုဖွင့်လိုက်စိတ်ကတွေးတာဟာဒီမင်းကငါဘယ်အောင်လဲပြောတယ်ဒီငါ့ကိုဖိထိုးတတ်မလို့လားမသိဘူးဆိုတယ်တကယ်တကယ်အမှန်ဖျားစုဟောစိတ်ကထိုးတတ်တော့မှလားမသိဘူးလို့အဲ့ဒါနဲ့ကြောက်ကြောက်နဲ့မထူးတော့ဘူးဖွင့်တော့ခင်းခဲ့တော့No, no, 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 no,ခုနကပြောသလိုခုံတော်ပွားလိုက်တယ်ပထမအောင်ယူလိုက်တယ်ချက်ချင်းဖះခေါင်းရမကိုအလိုလိုကြွနေတယ်ဆိုပဲကိုယ်စိတ်ကလည်းတကုံလုံးဘုရားခင်ရဲမှာရောက်နေတယ်ဆိုတော့ဘုရားခင်ရဲမှာရောက်နေဆင်းဝင်မထင်တော့ဘူးအဲဒီကိုခန်းထဲမှာလို့မထင်တော့ဘူးတစ်ခါတစ်ခါမှပြိတဲ့ဘယ်တော့အောင်ဘောကောင်းတယ်3မိနစ်လောက်ကလေဝေဒနာလည်းမရှိမောဒာမောဒာလည်းမရှိပူတာအိဒါနဲ့တမာတိစွမ်းအားတက်လာတယ်အောင်ဘောကောင်းလိုက်တာဘာဖြစ်တယ်လို့ကြုံမပြောဘူးနော်အထင်ကြီးအောင်ပြောနေမှာပရိသတ်ကိုအားကျဖို့လုပ်ဖို့ပြောတာမှတ်လိုက်တာသမထာနဲ့ဝိပဿနာကိုကုပြီးငြိမ်ချသွားတဲ့အချိန်ပူတာလည်းမသိအေးတာလည်းမသိနာချင်တာလည်းဘာမှမရှိကောင်းလိုက်တာကောင်းလိုက်တာဆိုတဲ့အရာသာကိုကိုယ်တိုင်ပြန်ခံစားနေတာမနေ့ကပထမဝင်ရွှေ့လိုက်တယ်အနန္တရလောက်ပဲရောက်သေးတယ်ဟာရှစ်ပစ္စည်းနောက်ပစ္စည်းကကွာအချက်ကြကြဆိုင်းသီးလို့ရောနေစိတ်ထဲမှာဘာသွားပြီးဩရှင်းစမ်းမြတ်စွာဘုရားပဋ္ဌာန်းတရားဒေသနာရွတ်ပွားပူဇော်ဆင်ခြင်တဲ့အချိန်မှာရောင်းကြည့်တော့ကုန်ပြူတယ်ဆိုတာတရားရဲ့တကောကဒီလောက်မဟုတ်ဘူးတည်ငြိမ်နေတဲ့မြတ်စွာဘုရားရဲ့စိတ်တော်ကနေရလာတဲ့ကြည်လင်လာတဲ့ရုပ်ရဲ့စွမ်းအားဖြင့်ပဲငါဒီမှာခဏလေးရွတ်ပြီးတော့ပူဇော်တာတော့မှ
ဒီလောက်စိတ်တွေကြည်ပြီးတော့ဒီကယောဂဝိညာဉ်ရှိတဲ့လူကဘာမှမဖြစ်သလိုခံစားရတယ်ဆိုရင်ဟာတရားစွာကောင်းလိုက်တာအပြတ်သက်ယုံသွားတယ်သိကြတယ်။အဲ့တော့ယုံပြီးတဲ့နောက်ပိုင်းကျသစ္စာတွေပဲဆိုတော့တာပဋ္ဌာန်းယောအစအဆုံးဆို28မိနစ်လောက်ကြာတယ်။စိတ်နဲ့ယုတ်ရွတ်ပြင်းသစ္စာဆိုပြီးရင်ဝိပဿနာဘက်ကိုပွားပွားပြီးရင်သစ္စာဆိုအဲ့ဒါတွေပဲအလဲကျလုံးနေတာ။အလဲကျလုံးနေတော့ပြည်တယ်။သုသန်းနာလေးပြောမယ်နော်။ဘုန်းကြီးတို့အခုရေးလေရေးထားတယ်အဝေခံတတ်သူဖြစ်ပါစေအဝေခံတတ်သူဖြစ်ပါစေသာဟုကတရားအတိုင်းမဟုတ်ဘူးတရားကိုကြိုးရိုးထားပြီးတော့လူသားတွေအကုန်လုံးထက်ထက်ပြီးရေးထားတာအဝေခံတတ်သူဖြစ်ပါစေမှာခွန်ကြီးတို့ဟောထားတယ်သူ့အနာတ္တမာလေးညာစိတ်တင့်တော့လူတွေကစောက်ရှောက်တာလားလက်တရားစောက်ရှောက်တာဟာပြိဿီထူးဆန်းတဲ့အဖြစ်နော်ဖရားကိုတကယ်ယုံသမ်းမှာအဓိကအပြင်တရားကိုတကယ်ယုံသမ်းမှာနှစ်နာရီတိတိလောက်ရှိတဲ့အခါသူကမောလာမောတဲ့သူကဒီလိုယောဂာနဲ့ဖောက်လို့မောလာမဟုတ်ဘူးအာရီချုံလာတော့ရေတက်ကလည်းမရှိဘူးနှခမ်းလည်းချုပ်ကပ်နေတယ်အဲတော့ခဏတော့နာအောင်မထင်နဲ့အသက်ညာဆောင်လို့ပြောတယ်စဉ်းစားနေတယ်ပိဿယေပြောမှတော့တော့တယ်လူလားနှစ်လားလို့ဘာပြောမှမသိဘူးအနားမှကတ်ပြီးတော့ညာပြီးတော့ပြောတာဟာအရှင်မြတ်ဘင်းနေဘင်းနေခလုတ်ကိုနှိမ့်လိုက်တင်မာထုံးကိုခေါ်တင်မာထုံးကဘုံဘုံရံမှာဆံအောင်မဘုံဘုံအနီးကဆောက်ရှောက်နေတင်မာထုံးကိုခေါ်လိုက်ဒီကောင်မလေးဒုက္ခရောက်လိမ့်မယ်ဒီကောင်မလေးဒုက္ခရောက်လိမ့်မယ်အမေတော်အေးကြီးရဲ့မေတ္တာစူးလိမ့်မယ်အခုခေါ်လိုက်အခုခေါ်လိုက်အရှင်ကတောင်းပန်ခိုင်းလိုက်ဟာဘာဖြစ်တာလဲဘယ်သူကနာပြောဘယ်သူမှလည်းမရှိဘူးတေချာအောင်နာနာမှကတ်ပြီးတော့နာပြောတယ်လို့ခံစားနေရတာအောင်းဝတ်ဆောင်ကပြည့်တဲ့ရင်ပြောပြီးဘဲတော့မနှိမ့်ရသေးဘူးခလုတ်တော့မနှိမ့်ရသေးဘူးဒါဆိုဆရာမဝင်လာကိုယ်လည်းအဲ့ချိန်မှာခဏတရားနားလာတဲ့ချိန်ဆိုဒီမှာပုံစံကဒီဘယ်ဘက်လက်ကထားတယ်အကျောကဆွဲဒီလိုကြီးပါမှသွားတာဒီလက်ကိုညင်းအောင်ဆိုပြီးညာဘက်လက်နေတာအတင်းဆုတ်တာဆုတ်တာတော့ဆရာမကျုံကျင်းနေတယ်ထင်ပြီးတော့အနာကပ်ဒီလက်ကိုအသာလေးလာခွာတယ်လာဆွဲတော့ဆရာမဘာလုပ်တာလဲဩဘုံဘုံဖေးရနေတာအကျုံကျင်းမို့လို့တရားမှတ်နေတာဘုံဘုံဘာလို့ဒီလက်ကိုဆွဲတာလဲအကျောကဒီလိုပါသွားလို့ဖုံးမရင်ဟိုခန္ဓာကိုမတွေ့တာပါနဲ့မှတ်လိုက်ပါဟောဗျာသူကလည်းအဲ့ချိန်ဒီမှာလည်းဒါပေမဲ့သူ့စိတ်ထဲမှာဘာဖြစ်နေလဲဆိုချုပ်ကမသိသေးဘူးအဲ့တော့သူအားပေးတဲ့စကားလေးပြိတ္တိုင်မှတ်သွားနောက်ကျရင်တယောက်နဲ့တယောက်အားပေးရအောင်ဖုံးမနဲ့ဘာမှတွေ့တာမနေနဲ့ဗျာတဲ့ငါမရှိသူမရှိမိစိမကိုင်းမရှိအမေမရှိတပြည့်တော့မရှိပါဘူးဗျာတဲ့ဒီလိုစိတ်ထဲမှာမြင်နေတယ်ဖုံဖုံကလက်တရားစောင်းနေတယ်တဲ့လက်ပြင်မှာဖုံဖုံတရားတွေဟောရအောင်ပါမသွားပြီအားပေးလိုက်တာပြိဿယေဒီလိုစိတ်ထဲမှာလက်တရားဖုံဖုံတရားနာဖို့စောင့်နေတယ်ဆိုတဲ့အရှင်မရပါခိုင်းတာလေအရှင်မရဗီဇာရပြီလက်ပြေကြွားတော့လို့ဟုတ်လားအဲ့တော့ကျုပ်ကဘုံမယုံဆံမန်းတို့ခဏလေးနားထောင်ပေးလို့ပါတယ်ဗျာเจ้ามาใส่เเม่มาบาเรผิดไปแล้วอเปญมาบาเรลุ้มนี่แล้วซะจุ้มไม่ติดหูเนาะเสี่ยมาอี้จี้ตะคู่โจ้หล่นไล่ติเทนเลยจุ้มโหโหลลาพี่แล้วเปลยดีกว่ามานี่โหขอไล่อขอพี่กูต้องมันคันได้ดูทุกข์ยอกเลยนะกระโดดคายไล่โหลเปลยเสี่ยมาอกูบาเรใส่เเม่มาชื่อบาเรลุ้มนี่ดิกูอ่ะต้วยไล่น่ะซ้อๆอ่ะนักสมะဝင်ล่ะเสี่ยมาเนี่ยป้องพี่ซีโทคายน่ะอะหลอกดิต้วยมิดาသူဘာနေလဲလုပ်လေကိုလည်းမသိကို့အပေါ်မှာဒီလောက်ကောင်းတဲ့ရံမှာဘာလုပ်မလဲပေါ့ဒါပဲတွေးလိုက်တာအဲ့တော့မှမမဘုရားဒီတော့ဆရာတော်ဘောမှာကာယကံဝစီကံမနောကအပြည့်ရှင်ခွင့်လို့ပါဘုရားဆိုအတူကလည်းမျက်ရည်တွေပဲကျဥ်ရိုင်းကုန်းချာကဲဆရာမပြောပါဦးဆရာမအခုဘာတွေစိတ်ထဲမှာဖြစ်ပြီးဘာတွေလုပ်နေတာလဲဆရာမအပြည့်ဖြစ်သွားမယ်တော့လို့ဆရာမဘုရားတဲ့တပည့်တော်သစ္စာဆိုတာတဲ့ဘာဆိုတာလဲတမန်တော်ကလက်မျက်နှာကောင်းနေပေါ့ဆရာတော်ကိုဝိဒနာတွေမခံစားပါစေနဲ့တော့ပေါ့သူလည်းပဲစွန့်လွတ်လိုက်ပါရင်ဆရာတော်ပြင့်မယ်ဆိုရင်ခေါ်မယ်ဆိုရင်ဉာဏ်ဉာဏ်ခေါ်ကြပါလို့ဒီဟောဗျာလို့ခင်ဗျားအဲ့လိုသွားဆိုတာလားဘုန်းဘုရားတပည့်တော်ဟာတဲ့တပည့်တော်ကိုလည်းဆရာတော်တန်ရုံးစဉ်ဖြစ်နေမှာအမေကိုတန်ရုံးစဉ်ဖြစ်နေမှာမြန်မာနိုင်ငံကိုတန်ရုံးစဉ်ဆိုရင်တော့တပည့်တော်လည်းအဲ့လိုတိုင်တယ်လိုက်တယ်ဟာတာခင်ဗျားမှားပြီတနေလို့ကြောက်အခုနှစ်နာရီသိုးပြီခင်ဗျားတို့သိမယ်ဆိုတာမသိသေးကြောက်အကြည်နေကြီးရှိတယ်လို့မြန်မာလူပြောရင်သူအလက်ကြီးပဲရှိတယ်ဘာကြောင့်လို့လဲခါတိုင်းလေးလိုမှမလို့ကိုကနေလို့ပိုကောင်းတယ်တရားစွာနဲ့ကြည်လင်းနေတာအဲ့ဒါနဲ့အေးအဲ့ဒါဆိုရင်တော့ဆရာမလို့အဲ့ဒါပြန်တောင်းပါမှရမယ်ထင်တယ်အဲ့ဒါတကသူကပြီးတော့တစ္ဆာပြန်ဆိုတိုင်းမျိုးတစ္ဆာဆို
သစ္စာဆိုပြောခဲ့ဆရာမရင်လို့အဲ့ဒါဆိုရင်တော့ထူးထူးဆန်းဆန်းလေးတွေကိုကျုပ်တရားမှတ်ပြရစီဆရာမသွားလို့ရပြီဒါမဲ့လို့ကျုပ်ကိုလို့နှခမ်းလေးတော့ရေဆွတ်ခဲ့အောင်ပရိသတ်ရင်တေဂါနှင်းပြီဆိုတော့ကြောက်လိုက်တာအမြဲတမ်းဖရာကျန်တာဘာမှမပါတော့ခါရတဲ့ဆရာမဟိုနည်းနည်းလေးပို့လိုက်ပါအောင်ပါလေခုတော့နေုံနေုံ तू ကရေခွက်ခြင်ထားပြီးမှတို့မယ်ဥမာဖော်တော့နဲ့ခြင်ထားပြီအရဟံတစ်ခေါက်ချင်းဆိုပြီးတော့နည်းနည်းနည်းပေါ့အရဟံမဲတကောသမ္မာသမ္ဗုဒ္ဓောကြောက်လိုက်တာခုံတော်ကိုးပါးနဲ့ပြည့်ရောရပြီခုံတော်ကိုးပါးနဲ့ကိုးကောက်နှခမ်းဆိုသွားပြီပေါ့အဲ့ဒါနဲ့ပြိတ္တရေချုပ်ပြန်မှတ်တာဆင်မသွားလိုက်တော့ချုပ်မခေါ်ရင်မလာနဲ့တော့ဆိုနှစ်နာရီထိုးရင်လည်းပြိတ္တရေသူတို့ကပြောတာနှစ်နာရီထိုးရင်သိမယ်ပြောတာကိုကနှစ်နာရီအထိဘာဖြစ်နေမှမရှိဘူးဘာလို့ကောင်းလဲအဲ့ဒါနဲ့ပြန်မှတ်တာနှစ်နာရီ10မိနစ်လောက်ရှိမှလည်းစမှတ်နှစ်ဖက်မှတ်ရင်းနဲ့ပြိတ္တရေဒီတရားပဲသမထအောင်မှတ်ဝိပဿနာအောင်အစိုးရပြောတဲ့ပဋ္ဌာန်းကိုဆွတ်တယ်ပြောချင်တာကတော့ပြိတ္တရေသမထယာနိကနဲ့သွားသွားဝိပဿနာယာနိကနဲ့သွားသွားလုံးလုံးဆင်ကတော့ပြိတ္တရေရတာကိုရှုမနေရဘူးလားခဲအကယ်၍ဒုတရားနာပြိတ္တရေယောဂဝေဒနာပြင်းထန်လာပြီဆိုရင်ကိုယ်ကတရားမှတ်ရမယ်ဥမာမဟာသီကျွတ်သတိပဋ္ဌာန်းနဲ့ဆိုရင်ဝမ်းမကြီးဖောင်းနာပိန်နာမှတ်ရမယ်ဆိုရင်ကိုယ်ဝေဒနာကဖောင်းနာပိန်နာကိုအာရုံမပြုနိုင်ရင်မှတ်လို့ရပါမလားမရနိုင်ရင်ပြိတ္တရေဒါပဲသင်ထားတယ်ဆိုရင်ဒါပဲမှတ်ရမှာအဲ့တော့ပြောချင်တာကဂုံတော်ပွားတဲ့အလုပ်ဝိပဿနာတရားပွားတဲ့အလုပ်နှလုံးရှိတဲ့နေရာမှာဝိပဿနာကိုအာမထုံနိုင်တဲ့ရင်တော့ဂုံတော်ကိုစနစ်တကျပွားပါဒီမှာအခုဆရာတော်တွေရှိတယ်ကျွတ်တို့နဲ့ယဉ်နေတာဆိုဆရာတော်ဥက္ကဝိတော်မဟာစီပဲဘုမင်းရဲ့သူစိတ်ဓာတ်ရမှာဥစဉ်လေးဒီအလုံးပေါ့ဒီမှာသမထနဲ့လုံနေတဲ့ဆရာတော်တွေလည်းရှိတယ်ဝိပဿနာနဲ့ပြီးနေတဲ့ဆရာတော်တွေလည်းရှိတယ်အလုံးကိုပြောချင်တာကတော့တိကံနင်းရင်တည်ရဲဖို့တိကံမရောက်သေးရင်အဲ့ဒီကံကနေပြန်ဆွဲတက်နိုင်ဖို့ဆိုရင်တမထဘယ်လိုပွားရလဲအဓိကအမြင်ဂုံတော်ဘယ်လိုပွားရလဲဆိုတာကိုစနစ်တကျပွားထားပါဝိပဿနာတရားဘယ်လိုအားထုတ်ရလဲဆိုတာစနစ်တကျအားထုတ်ထားပါအဲ့တော့ပြောချင်တာဆက်သွားတယ်ခုနကပြောတယ်ဘာမှမကြဘူးပြိတ္တရေစက္ကန့်နိုင်စက္ကန့်နိုင်မှာနောက်ပိုင်းကျတော့ကြော်စရာလေးကိုဖြင်းတမထယာနိကစားတဲ့ဂုံတော်ပွားလိုက်ပဋ္ဌာန်းညွတ်လိုက်ပြင်းတစ္ဆာတွေဆိုတစ္ဆာတွေဆိုပြီးတာနဲ့တပည့်ကိုယ့်ကိုပိုရှုံးကြည့်လာတယ်မမသိဘူးဘိုးနဲ့ဟောရီဆရာအောင်ဒီအကုန်လုံးကဗုဒ္ဓဘာသာမဟုတ်ဘူးသူတို့ငါဘယ်လိုအသက်ရှင်ခွင့်ရတာလဲဆိုတာငါပြောကိုပြောတော့မယ်ဆိုပြီးတော့ပို့ပြီးတော့တရားကိုလေးလေးနက်နက်ပွားတယ်ပွားတာပြိတ္တရင်တခါတခါများဆိုရင်5မိနစ်လောက်ကငြိမ်ကျသွားပြီးတော့ရုပ်တရားနာတရားကွဲယုံနေမှုကြောက်သည့်အဆင့်အထိဆင်းရဲတာသာခံစားခဲ့ရပြောလို့ဒါကတညာလုံးရုပ်ငြိမ်နေတယ်။တညာလုံးစိတ်ငြိမ်သွားတယ်။အဓိကခံရတာရုပ်မငြိမ်လှုပ်ရှားလို့ဟောဒီသွေးထွက်နေတာ။စိတ်မငြိမ်လှုပ်ရှားလို့သွေးတက်နေလို့သွေးထွက်နေတာ။အဲတညာလုံးကစိတ်လဲငြိမ်ရုပ်လဲငြိမ်ငြိမ်ပြီးလိုက်တာ၃နာရီထို။ Okay ။ဟာ။သူပြောတယ်၃နာရီတွင်ဒီသွေးကခဲသွားပြီးတော့အကုန်လုံးအကျော်ကြီးငြိမ်တော့မယ်ပြောတယ်။ငါဘာမှမဖြစ်သေးဘူး။ဒါကမတည်တော့ဘူး။သမ္မာဘာဟုတ်တရားဆောင်းရှောက်နေမယ်ဆိုပရိသတ်ရေခြံသာဘာတခုမှမစင်သာဘူးစောစောပိုင်းအချိန်ကြီးရေဒီဖာရာဒီရေတောင်းတာပဲတောင်းတာခြင်းဆိုတာဘာမှမရှိတည်လို့ရပြီတည်လို့ရပြီကိုယ့်အကူအခုအချိန်လေးတည်မယ်ဆိုရင်တည်လိုက်သမ်းပါဒီကုတ္တောစိတ်နဲ့ဒီသမာဓိနဲ့တည်သွားရင်တော့ငါဒီဘယ်တော့မှမကောင်းတဲ့ဘဝမရတော့ဘူးနဒုက္ကတိခစ္စတိဓမ္မစာရီအခုငါကိုယ်စိတ်ချမ်းသာတာလည်းရပြီဘဝစင်းရဲကတော့လွတ်မလွတ်ငါမသိသေးဘူးလုံးလုံးစေတော့ငါသည်အပင်လေးပါးတကားပေါက်ပိတ်တဲ့ဝိပဿနာဉာဏ်လေးငါမသိတန်းစီရနေပြီဆိုတော့ကျဉ်တ်သွားတာကျဉ်တ်ရတဲ့သိဖို့ဆိုတော့အစီအစဉ်လည်းမရှိတော့ကြောက်လည်းမကြောက်တော့မတည်မှလည်းမစင်စားတော့ကိုတရားကိုပဲမှတ်ဓာကြီးကြည့်လိုက်မှတ်လိုက်ဓာကြီးကြည့်လိုက်မှတ်လိုက်ပျော်လဲပျော်အဲ့ဒီမှာပြိတ္တရဲ့သူရဘလို့တိတ်တယ်ဘဝတိတ်တယ်ကိုလည်းမသိဘူးကိုလို့ကိုလို့နေတာဒိနာရဲ့တို့ဟာလေးနိုင်ရငါ့အတွက် last time ဖြစ်နေပြီကြော်လာပြီငါလည်းဖရာကို၈နိုင်ကြီးအဋ္ဌဌာန်လာဟာခံကြပြီဒါဆိုရင်တော့ငါဘာပဲပြောပြောငါအလို့ရတန်ဖိုးတော့ငါခံစားရပြီမှတ်လိုက်တာလေးနိုင်15နာရီတော့သူတို့အတန်ကြီးကြားနေရတယ်ကျုပ်ဆရာမအဲ့ချိန်ကြီးမလာတော့သူလည်းမလာနဲ့ဆိုတော့မလာတော့ဆိုတော့ပြသူလည်းကြောက်သွားပုံရပါတယ်အဲ့ဒါမလာဘူးဆိုတော့ပြိတ္တရင်လာတဲ့အတန်ကြီးစောင့်လိုက်တော့ကျုပ်ကိုအမိကစောင့်ရှောက်နေတယ်အခုတိစောင့်ရှောက်နေတယ်ဒေါက်တာချမ်းကြီးရက်တော်ကစားရင်ပြိတ္တရေကမ္ဘာစည်းရင်းဝင်9ယောက်ထဲမှာပါတယ်ဆရာကြီးဟာ
သူကခေါင်းဆောင်ပြီးတော့ဝင်လာတယ်သူကသားလေးမျက်လုံးလေးမိတယ်ဖိနေသူတို့ချင်းပြောနေဟာအားလုံးကစေပဲပဲတဲ့သူကုံလုံးရောနှလုံးကုံရောအကုန်မှန်နေတယ်ပေါ့သူတခါမှဒီလောက်မှမှန်ဘူးဒီနေ့မှန်နေတယ်သူတို့ပြောတာကြားတယ်ဟာမင်းမှန်နေလားပြောမလှုပ်လဲမလှုပ်ဘူးပေါ့အဲသူချင်းကသတိမိတ်နေကလားမသိဘူးဆရာကြီးဟာသတိမိတ်မလားသတိမိတ်ဒီမှာပတ်စားလေးအကုန်ပြနေမှာပေါ့ပေါ့သူချင်းပြောတယ်လှုပ်စီလှုပ်စီကဂျုံနဲ့သားနေဒီဘက်နားကကြားနေတယ်ဒီဘက်နားကမကြားတော့ဘူး။အဲကျုပ်ကတော့ခေါ်တယ်။ပစာကိုပြီးတာ။ပစာကိုပြီးတာ။နာနာကခေါ်တယ်။ခေါ်တာပြိတ္တရေကောဝိဒခေါ်တာမဟုတ်ကိုပြီးတာခေါ်တာ။ဘလို့ခေါ်တာလဲ။ကိုမဲကိုရီးယားမင်းသားလို့လို့ပါရောနာမည်။ကျွတ်တော့ခေါင်းကြီးတွေရဲ့ဘွဲ့ကိုရင်းဥမာအင်္ဂလိပ်စပယ်လင်းပေါင်းမယ်ဆိုရင်လူလူဆိုရင်တော့ KAWWINTA ပေါ့။ဒီပါဠိတန်နဲ့ပေါင်းရင်ကျွတ်တော့အင်တာနက်ရှင်နယ်ကိုထွက်သွားရင်ပါဠိကိုစကားလုံးရင်းအင်္ဂလိပ်လိုရင်းဒီ KW နဲ့ရေးလို့မရတော့အင်တာနက်ရှင်နယ်မှာ KO O ဆိုတာကယောမလိပိယောမလိပိနဲ့ဆိုရင် O ဒီဩဒရာ KO ဆိုမှကောဖြစ်တာ KW ဆိုရင်ဘာမှအာယုံဆိုင် KO နောက်တော့ WI မဟုတ်တော့ VI VI ဆိုတော့ဘာဖြစ်လဲ VD ဝါနာဆိုတော့ KO VI DA ဆိုတော့ခင်ဗျားတို့ကျုပ်မှရန်ကုန်မှာလျှောက်သွားရင်အဲ့ရတောင်ကိုင်းတော့ရှိတယ်။မင်းစိမကိုကြီးချာတော်နဲ့တော့တယ်။ဘိုးကြီးကလည်းဘာကြီးရေးတာမှမသိဘူး။အမှန်ကိုကြီးကမာတာမို့သူတို့မဖတ်တတ်တာ။အဲ့တော့ကျုပ်ဘွေက KOVIDA ဆိုတော့သူတို့ဖတ်မှတော့ဘလို့ထွက်မလဲ။ဒါခင်ဗျားတို့ဖတ်ကြည့်ဘလို့ထွက်မလဲ။ကိုဗီတာအဲ့တော့ကျုပ်လည်းဟိုမှာသူတို့ကမဲကားတော့မသိဘူးလေကွာ။ကိုဗီတာလည်းဆေးဥစားတတ်တဲ့နေကြမစ္စတာကိုဗီတာလည်းအမေစာကိုပြီးတာဆိုသူကနောက်ကမြန်အာယူကိုရီးယန်ကိုလည်းမထူးဟာလို့ကျော်စောထင်နေလားဆို yes လောက်ထင်လိုက်လားအဲ့တော့ကိုပြီးတာဆိုတော့အဲ့ကိုပြီးတာတော်သေးတယ်ပြည်သားရေတကဟိုမှာ first name last name တောင်းတာဟုတ်ကျွတ်တော့ passport ကမြန်မာနိုင်ငံထွက်သွားတော့အဲ့ဒီနေ့ကလည်းဘယ်လိုလုပ်ပြီးဘယ်လိုထုတ်လိုက်လဲမသိဖြေမှာအရှင်လည်းမပါဘူးဦးလည်းမပါဘူးထောက်တာလည်းမပါအဲ့ကျုပ်ဘယ် passport မှာကိုပြီးတာပဲပါကိုကိုပြီးတာလည်းမဟုတ်ဘူးအရှင်ကိုပြီးတာလည်းမဟုတ်ဒေါက်တာကိုပြီးတာလည်းမဟုတ်အဲ့တော့ကိုဘက်ကိုသွားပြီးဆိုတော့သူတို့နိုင်ငံ first name တောင်းတော့ first name မရှိဘူးလို့ဟာတယ်မင်းတို့နိုင်ငံဘယ်လိုလဲဆိုတော့အဲ့တော့ first name မရှိဘူးဆိုတော့သူကဗီဇာပြီးတော့ပြီးလိုက်တယ်အင်္ဂလိပ်ဆို first name unknown ဆိုရင် first name မသိပေါ့အဲ့တော့ first name unknown ကိုမသိစရာရေးချင်တယ်သူကအတူတော့နဲ့ F and U ကျုပ်ဘယ်အရှင်မ F and U ဆိုတော့ဆေးရုံတက်တော့ဒီအတိုင်းပဲသူကရေးတာဟုတ် F and U ကိုပြီးတာအဲ့တော့ကျုပ်ကဖာတိုးသွားတယ်ဆိုရင်လေအကုန်လုံးကတခါတည်းကျရင်လူနာခေါ်တယ်ဆိုရင်ဖနုကိုပိတာဘုရားနည်းနဲ့ဖတုကိုပိတာနားထောင်လို့ကောင်းတာဟုတ်လားမင်းတို့မှားတော့ခတ်ဟုတ်တော့ဟုတ်လားဗမာနာမပေါက်တော့အဲ့တော့သင်တာပေါ့သူတို့ကကိုရီးယားလားမေးတာအဲ့ဒါကြောင့်မေးတာအဲ့တော့ကျုပ်ကသူကနာနာကပြကိုပိတာကိုပိတာမစ္စတာကိုပိတာကျုပ်မထူးကြားသားမယ်တခါဒီဘက်နားလာမစ္စတာကိုပိတာဟာသူကမထူးပေါ့သိပြီလားမသိဘူးဟာသိရင်သူကသွေးတွေပြနေမှာဘလို့ပြမှာသူတို့ရေးကြတော့ဒီမှာအမမပြောနဲ့ပြိတ္တိမလုံနိုင်လုံနိုင်လက်တစ်ဘက်ကိုဒီဘက်ကလည်းရိုင်းတိုင်းရိုင်းနေဒီဘက်ရိုင်းနေတာဟိုင်းဆိုခါရရှိတဲ့အားနဲ့မြောက်ပြောအားရပါအော်ထဲတာအကုန်လုံးကဘာလို့လတ်သွားဘိုင်းဆိုတော့လတ်ပြီးတော့ဆံအောင်ပြက်ကြည့်ပြောဟုတ် you okay yes I'm okay say with this okay no all okay တယ်သူကကြည့်ပြီးကျုပ်ကိုခေါင်းကမ်းပြောတယ်မှတ်လို့သူကလေသူကလေကျုပ်ကကြည့်ပြောမစ္စကိုပီတာဒူရမင်းမမီယာ I remember you ဆောင်းနာမည်တသီခေါ်တယ်မင်းဘသူခေါ်တာဟာရှာဆာဖိုင်သူဟာအော်ကြောင်လိုက်တာโอเคဆိုပြီးပြိတိုက်ချက်ချင်းသိကိုခေါ်လက်ပေါ်မှာချက်ချင်းဟောဆိုအားလုံးဝိုင်းတယ်သူပျော်သွားတာဝိုင်းတယ်ပြီးတော့ပြိတိုက်ခါရဲစက်ထဲထဲကဒီတကောင်းလုံး၄နာရီ15မိနစ်လောက်ရတော့တင်သွား၄နာရီ20လောက်ကျတော့စက်ထဲထဲရိုက်တာစက်ထဲရိုက်ရှိုင်းလဲရရောပြိဿရေသူတို့တော့တံပိုးသိထားတယ်ရိုက်နေတဲ့အချိန်မှာမလုပ်လဲဆိုရင်ဆံအောင်ကြီးကပြီးအောင်မဆောင်တော့စက်ကိုရိုက်နေတယ်ဒီကနေ့ကွန်ပျူတာနဲ့တခါနဲ့ထိုင်ကြည့်နေတာထိုင်ရင်းထိုင်ရင်းအမှရုပ်ဆရာမကလည်းသူ့ဘုန်းကြီးသေမယ်မှတ်လို့အကုန်လုံးစောင့်နေကြတာဟုတ်အဲ့ဆံအောင်ကြီးကလည်းကျုပ်ကိုမေတ္တာကြီးလို့စောင့်နေတယ်သိမထင်နဲ့သူကမှလည်းဆိုရင်တို့ခွဲဖို့တောင်းတာမပြီးတဲ့လူနာသေသွားရင်သူကကြီးဘယ်တော့ကြီးတဲ့တော့ခွဲပြီးတော့ပြမယ်ဆိုခွဲဖို့စောင့်နေတာအမလေးပြိတ္တရေဒါအမှန်အဲ့တော့ရိုက်လဲပြီးတော့တခါတည်းကျတို့ဆံမလို့ကျန်တဲ့ဆံအောင်နေကျုပ်ကိုအခန်းထဲပြန်ဖို့ပေါ့ဆံမလည်း
ဟာဘုံဘုံနဲ့ဘုံဘုံမတိတော့တော့ဘူးလေဘုံဘုံဘုံနဲ့တော့ကြည့်ရမယ်ပါညာနေုံနေုံလို့ခမရနဲ့ကျုံနဲ့စင်းရှင်းလျာရှိတယ်ခမရကျုပ်ကိုဆူတောင်းလာတယ်ပြန်မြင်ဟုံးလို့ခလားအတန်းပြောပြီးတော့ဆရာဝန်ကြီးကနောက်ကနေဆယ်မိနစ်လောက်နေရောက်တယ်အာရပါရလက်ကိုဆုပ်ပြီးဟာမစ္စတာကောင်းရခုမီယိုစကနောတိုင်းမင်းပတိနိုင်တော့ဟာဟုတ်ဘာကြည့်လို့လဲမင်းသွေးရတဲ့ညတော့ကဒိုးကြိုက်တာ 3.2 ဖြစ်တယ်အခုမင်းသွေးတွေအလုံးကတိတ်သွားတဲ့အပြင် 3.2 ကပြန်ဆုသွားတာ 3.0 ပဲရှိတယ်နောက်ကတူးကျော့သွားပြီဟာဟုတ်လားโอเคတဲ့အဲ့သူတို့အကုန်လုံးအံ့ဩနေရဟာဘောသူတို့အကုန်လုံးအံ့ဩနေဘာလို့ဖြစ်လို့လဲဘာဆရာမောင်ပဲသူကဘာတွေဆိုင်နေစားလိုက်လဲမလို့ဗမာမက်ဒီဆင်တွေစားသလားဘာနုံနုံနုံလို့ငါ every time meditation ငါအချိန်တိုင်းတရားအားထုတ်နေတယ်လို့သမထဝိပဿနာကအားထုတ်နေတယ်အဲ့မှာဆရာယဝင်ညာ Chinese သူကဘိုးစင်းမဟုတ်ဘူး Taiwan တယောက်ဆိုသူအံ့ဩသွားပြီဟာတဲ့ငါမင်းလို့လူ၃ယောက်တော့တွေ့ဘူးလေโอเคมั้ยดาว you can try มั้ยซ้ําสัตว์ตัวนี้ก้าวมั้ยไอ้เนี่ยปริเนี่ย तू อ่ะตะบ้อจ๋าแล้วดาวเว้ยสัตว์ลูกบาสอพี่แล้วจุกก็ก้าวสวนได้ละไอ้ you อคันเนี่ยมาปริตัยงาเย่ต่ายได้อกုံน้องก็แผ่จ๋าเลยเสี่ยมาลาตะเนี่ยหลูอกုံน้องเย่ไล่ดอจุกไม่ทุมาไม่ตุยไปได้งาเย่แล้วจุกเนี่ยสะมัดไล่ไปเตียนเนี่ยเตบิสิดอชินเนี่ยจุกกุตุกันเนี่ยเนี่ยล่ะพี่ไอ้นี่มาปริตัยยงจีสวนเนี่ยငါဒီသောသောကပြောတယ်ငါစောင့်ရှောက်လိုက်တဲ့တရားကျင့်သုံးလိုက်တဲ့ဟောဒီပဋ္ဌာန်းတရားပိယတရားဂုဏ်တော်ပွားဝိပဿနာမှတ်တာတွေကငါကိုသိတဲ့ဖေးကတော့ဒီညလွတ်ခဲ့ပြီဆက်လွတ်ဖို့လိုသေးတယ်ချမ်းသာရဖို့လိုသေးတယ်ဆိုအဲ့နောက်ပိုင်းမှာတော့ပြိတ္တယသမထကိုအချို့ချင်းနေမှာမှတ်ပြီးတော့ဝိပဿနာပဲမှတ်နေလိုက်တာစိတ်နဲ့ယုံနေဟာငြင်းကြငြင်းကြငြင်းကြသွားထွက်နေတဲ့သူဟာတိတ်ယုံနေဖို့ပဲနဲ့သဘာဝတရားတယ်မို့ပြိတ္တယသွေးကြည်ကြီးဥပူတယ်ဟုတ်လားတခုနဲ့ခိုင်းရင်သွေးကြည်ဥသွားတာလေအဲ့ဒါလေအလုံးလုံးပြောက်မသွားဘူးလားအေးအဲ့ဒီလိုပဲခေါင်းထဲမှာခဲတဲ့သွေးကနုနေသေးတာဆိုတော့သွေးကိုပုံမှန်ဖြစ်အောင်နေထိုင်လိုက်ရင်ဒီသွေးကတဖြည်းဖြည်းလဲပတ်ပြီးတော့ကျန်တဲ့သွေးကြည်နဲ့တိုက်ပြီးတော့ပျော်ကြမှာပျော်ကြမှာဆိုတော့ပြိတ္တရေသွေးကိုမှန်အောင်တရားအားထုတ်လိုက်တာအဲ့ဒီမှာ5ရက်6ရက်5ရက်5ည86ရက်မြောက်တဲ့နေ့ပြန်ပြီးတော့ဆက်နေရိုက်လိုက်တော့ 2.5 ဖြစ်သွားတယ်။ချက်ချင်းသွေးက5လောက်5စင်တီမီတာ5စင်တီမီတာလောက်ပျော်ကြပါတယ်။မနေ့ကပြောသလိုပဲအလွန်ကြိုက်တဲ့မေတ္တိမကုံရင်သွေးကြောပေါက်တာတော့အုံနောက်အလင်းတဲ့တဲ့ brain stem မှာခွဲမရစိတ်မရလေသာပြစ်လို့မရတဲ့နေရာမှာပေါက်ခဲ့တဲ့ဟောဒီသွေးတိတ်ခဲ့တာလေတရားနဲ့တိတ်ခဲ့တာပါပြောကြခဲ့တာလေဒီကနေ့အစ်ဒီတရားနဲ့ပြောကြခဲ့တာပါဘာမှမလုပ်ခဲ့အောင်သူကြစီလေးမမှန်တော့အကျော်တွေတင်းလာရင်တောက်တဲ့အကျော်တက်တာရင်စီလေးတောက်ပြီးတော့ပဲနေခဲ့ရတာပြိတ္တေဘာနဲ့လုပ်ခဲ့တာလဲဒီကနေ့အစ်ဒီတချို့ကမယုံလို့ခေါင်းကိုနောက်ကနေလာရှိသေးတယ်ဟုတ်ရဲ့လားမော်လေတကယ်ပါပဲပြိတ္တေတည်တော့မယ်လို့နာယီတွေလည်းတတ်မှတ်ခဲ့ပြီဘလောက်အပြီးရုပ်ပြတ်ဆင်းပြတ်ဖြစ်သွားတယ်ဆိုတာလေဒုတိယနာပိဋကတ်ဒီတချို့တွေအခွေတွေပါနေကြည့်ရပါလိမ့်မယ်ဘယ်လိုမှမမျောလင့်နိုင်တဲ့အခွင့်အရေးလူတသိန်းမှာတယောက်ပြန်ရှင်ခွင့်မရှိဘူးတဲ့သူတို့ရဲ့စစ်တမ်းအရာပြန်ရှင်လေအခုလိုမျိုးပုံမှန်ပြန်ရောက်ဖို့ဘယ်လိုမှမဖြစ်နိုင်တဲ့ဒီလိုလူမျိုးကသူတို့ကမှတ်တမ်းတင်တဲ့အနေနဲ့ဆရာဝန်ကြီးကပြောတယ်နောက်တစ်ခေါက်များပြန်လာရင်တဲ့အဲ့ဒီလိုယောဂရှင်တွေကိုပြန်ဟောပြပေးပါဘယ်လိုလုပ်ခဲ့လဲဆိုတာအကယ်၍ပြိတ္တရေလူနာတွေကအာမရလို့အကူကြီးတောင်းရင်တဏှာကြီးကိုဒေါ်လာ1000ရအောင်သူတို့တောင်းပေးပါမယ်တဲ့ဆိုတော့သိမမကြာကြာမဆက်ဆံနဲ့အချိန်မကောင်းရင်ပြန်သွားလို့ရတယ်ဟုတ်လားအဲ့ဒါပြိတ္တရေတရားရဲ့ကျေးဇူးပဲအဲကြောင့်သင်မင်းရဲ့စိတ်ခင်းခဲ့ရတာဒီသမထဝိပဿနာဒီနှစ်ခုပဲလုပ်ခဲ့ရတာကျန်တာဘာမှမလုပ်ခဲ့ပါဒါကြောင့်အားလုံးလည်းဒီနေ့ပါဖြစ်မလဲ။သေတာဆန်းမလား။ပရိသတ်ရဲ့သေတတ်ဖို့ကဆန်းတာ။စနစ်တကျသေတတ်အောင်ကျင့်သွားရင်အမတ်တတိနဲ့သေသွားရင်အပင်လေးပါလွတ်လိမ့်မယ်။အကယ်၍ပရိသတ်ရဲ့သေနာအောင်ယောဂရနေပြီမဲလို့မိမိသည်အမျက်ဆုံးတရားနဲ့အမျက်ဆုံးဘုရားကိုပူဇော်လိုက်တဲ့ကုသိုလ်သည်ချက်ချင်းအမြင့်ဆုံးကံကိုပေးတဲ့အတွက်ကြောင့်ဟောတည်တည်လေးနဲ့တစ်ချက်ချင်းတစ်ချက်ချင်းသေပေးကမလွတ်ခဲ့ဘူးလား
ဆုခရတယ်။ဒါကြောင့်တိမင်းနဲ့စစ်ခင်းရတယ်ဆိုတာတခြားဒုက္ခလက်နဲ့တက်ခဲ့တာမဟုတ်ပါဘူး။ဘုရားဂုံတော်တွေကလည်းပဋ္ဌာန်းတရားကိုမှန်မှန်ရုပ်ခဲ့တယ်၊ပိယတရားကိုမှန်မှန်ရုပ်ခဲ့တယ်။စောစောကပြောသလိုရှေအရံပရိစိတ်ဆိုတဲ့လူတွေသတ်မှတ်ထားတဲ့ဂုံတော်ပွားတဲ့နည်းကို16နှစ်သားကနေဆင်းရုံမရောက်တဲ့အထိတမာတိရအောင်ပွားတဲ့ကျေးဇူးများသည်စိတ်ကိုငြိမ်ကျသွားစေတယ်။စိတ်ကိုငြိမ်ကျတော့သွေးတွေမှန်ပြီးတော့ပျော်သွားတဲ့အထိကျသွားတဲ့အထိသွေးမှန်သွားတယ်။သွေးကြောတွေပြန်ပိတ်သွားတယ်။ရုပ်ကိုငြိမ်တဲ့အတွက်ကြောင့်လှုပ်ရှားမှုကင်းတဲ့ဟောဤရုပ်ရဲ့ကျေးဇူးတရားသည်လှုပ်ရှားရင်ထွက်လာတဲ့သွေးများကိုတိတ်စီခဲ့ပါတယ်။အားလုံးကိုပြောရရင်တရားရဲ့စွာအားပါပဲ။ဘာရဲ့စွာအားလဲ။ဒီဒါကြောင့်ဘုန်းကြီးတို့ပြောသလိုပဲဒီမျိုးမှလည်းပဲပညာတတ်ဆရာတော်တွေအများကြီးပါသမထနည်းတွေပေးနေတာလည်းရှိပါတယ်ဝိပဿနာနည်းတွေပေးနေတာလည်းရှိပါတယ်အဲ့ဒီမှာနောက်တစ်ချက်လေးအစ်စ်ပြောမယ်ဒီနေ့အစ်စ်တောင်းတာလေပြောလဲပြောပါမှာသို့သောပြည်သူနေဘင်းကပရိသတ်ရေပုံမှန်မှန်တဲ့အခါအเจ้าဆရာအကောင်းဆုံးကပြီးသွားရင်ချောဆိုးမယ်ချောဆိုးရင်အဟုတ်ဆိုရင်ခေါင်းကလှုပ်ချတယ်သွေးပြန်ယူအဲ့ကျုံမှာဘာလုပ်လဲဆင်းရုံပေါ်မှာပြိတဲ့ရေရေသမားကာလဘလုံးသလအလုံးလုံးကဆံပြုတ်မပြည့်မကျင်းလေးကိုဇွန်လေးလပိတ်စားဆုံးလေးနဲ့ထက်ကလေးတွေကိုချော့ထားရတယ်။ဘာလို့လဲလို့သူရင်တိုင်းလို့စောင့်ရှောက်ကြပါဟုတ်လား။ငါအခုချိန်မှာမဟာစီသောဘုရားကြီးရဲ့အမှတ်တင်တဲ့နေမဖြစ်တော့မှာဒီဆံပြုတ်တစ်စုံမှာငါတဏှာပါပြီးလောဘနဲ့ကိုယ်ကနေမျိုးချလို့ပြီးသွားရင်ငါချောင်းလေးဆိုရင်သွေးပြန်ယူမှာကြောင်းလို့ပိဿယပတ်တာဘာသတိပဒံတရားအနည်းအတိုင်းမာစီစောဘုရားပြီးတဲ့ဝါရင်ဝါတဲ့မျိုးရင်မျိုးတဲ့ဆိုရက်အမှတ်ကိုမှတ်တာစံမျိုးလေးတစုံပဲပိဿယဒီဘက်ကပြည့်စည်နေပြီဒီဘက်ကလည်းမထီမန်းတိထီမန်းတိရနေဝါတယ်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 ဟာဘလောက်မှတ်သွားမှန်းလည်းမသိဘူးလေဘင်းလေးကိုစီးသွားမှမျိုးကလေးကျမှမျိုးတယ်ဆိုတာကတစ်ချက်နည်းပဲမှတ်လိုက်ဝါတယ်ဝါတယ်ဘာဖြစ်လို့လဲဆိုရင်မျိုးတာကိုတဏှာနဲ့လောဘနဲ့မျိုးလိုက်ရင်ပြီးသွားရင်ဒီသွေးကပြန်ပေါအောင်ပဲအဲ့ဒါကြောင့်ပရိသတ်ရေအမတ်တတိတည်းရဲ့တန်ဖိုးဟာဆေးရုံပေါ်မှာတကယ်ရောက်တော့အကုန်တန်ဖိုးနေအမှဝါရဲမျိုးနဲ့မှတ်တာလေဆံပြုံလေးတပကံလောက်တော့တာ45မိနစ်လောက်ကြာတယ်သူတို့မေတ္တာရခံထားတယ်ဖုံဖုံများလို့ပါဇက်မဟာရင်မခွန်းနဲ့တော့မခွန်းနဲ့ဖုံဖုံပြားဟာပါပြားမခွန်းဖုံမှတ်နေတာကျောင်းလာကပြည့်တဲ့အမှတ်ကလေဒီအိတ်ရလဲလဲနေတဲ့အချိန်မှာစားရင်လည်းမှတ်တာပဲလှမ်းရင်လည်းမှတ်တာပဲသွားရင်လည်းအမှတ်တာပဲဝရိယသက်တတိလိုက်ဖြစ်ခိုက်မြင်အောင်ရှုရမယ်ဖြစ်တိုင်းဖြစ်တိုင်းကိုအကုန်သိမြင်အောင်မှတ်လိုက်တာဝါရဲမှတ်တော့လဲဝါရဲမှန်မှန်နဲ့မှတ်လို့ကောင်းတော့ညိုတာမှတ်တယ်ညိုပြီးရင်မှတ်ကောင်းကောင်းနဲ့ငြင်းပြီးတော့ခါလေမူလကမ္မဋ္ဌာန်းပြည့်တဲ့ဘောင်းနေပင်းနေပြန်မှတ်ခေါင်းကိုတိတ်အာရုံမပြုတော့ဘူးခါလေခေါင်းကပို့ပြီးတော့သိတာမူလိုက်ခေါင်းကြီးပြန်မှတ်မှန်ရင်လည်းဝါရတော့တော်သေးတယ်ပြိတဲ့ရေဟိုမှာရောက်နေတဲ့ပြုစုတဲ့ဆရာမတို့ဒီကတချို့လည်းဗမာဆရာဝန်မာလေးတွေတချို့လည်းဟိုမှာအလုံးလုံးနဲ့ကလေးတွေကောင်းလေးတွေကောင်းပါလေတော်တော့ကိုသွေးရင်တိုင်းရင်လို့ပါပဲသူတို့ရဲ့မေတ္တာဓာတ်ကလည်းပါပါတယ်သူတို့စိတ်ရှိလို့လည်းပါပါတယ်အဲ့ဒီမှာလည်းပြိတဲ့ရေသောတရာကစားတာတောက်တာရောလှုပ်တာရှားတာရောအကုန်လုံးအသေးစိတ်ဖတ်လိုက်တာအကုန်လုံးကတရားရဲ့စွာနဲ့ပဲအခုအချိန်ထိပြိတဲ့ရေအခုနေကောင်းမှမှနည်းနည်းသီးသေးတယ်ခါးခပ်ပေါ်ပေါ်ဖြစ်လာပြီလေတေတို့ကလွတ်လာပြီဆိုရေတောက်ရင်ပလင်းလေးတောင်ခါးရင်မော့တောင်းလိုက်တယ်ဟိုဟောနေဖြစ်တယ်အဲ့တော့ကြောင်းတဲ့အခါမှတ်မှတ်တဲ့အခါမသီးဘူးပြိတ္တရေနှစ်လလုံးလုံးမသီးခဲ့ဘူးမသီးတော့ချောင်းမစိုးတော့အဲ့အန်တယ်လည်းမရှိခဲ့ဘူးဒါကြောင့်ပြောနေတာကအမှတ်တိုင်းတတိတိုင်းနေပြိတ္တရေကျမ်းမာခြင်းရဲ့အထောက်အပံ့အသက်ရှိခြင်းရဲ့အထောက်အပံ့တရားတွေ့ခြင်းရဲ့အထောက်အပံ့ဖြစ်ပါလေဒါကြောင့်မာတတိပဒံတရားကိုစနစ်တကျအာထုတ်လျောင်းထိုင်ရက်သွားဣဒိယဘုံ၄ပါးလုံးကိုဘယ်လိုမှတ်ရလဲဆိုတာကိုစနစ်တကျသိအောင်လုပ်သိအောင်မှတ်ထားမြေပြဘဝတွေကနေဘလောက်မအားဘူးပဲပြောပြော၁၀ရက်အချိန်ပေးရင်အကုန်ရတယ်တရားတော်တွေ့ခြင်းမှတွေ့မယ်ဘယ်လိုမှတ်ဘယ်လိုမှတ်ဘယ်လိုမှတ်ဆိုတော့ဆရာတော်ကြီးအကုန်ပြတတ်တယ်သမထဘာဝနာဆိုရင်ပရိသတ်ရဲ့၂ရက်၃ရက်နဲ့သင်ပြီးရင်တော့ပွားလို့ရတယ်ဟုတ်လားဒါကြောင့်ဘုန်းကြီးတို့အခုလေကူးမှာတောတရားစခန်းစနေသူတွေအများကြီးနဲ့ခေါ်တဲ့အလို့ကိုတဖြည်းဖြည်းလျှော့ပြီးတော့စာပေးရေးတော့မယ်။လက်ကူမှာတောတရားစကားဖွင့်ပြီးရင်အခုပြောသလိုတမထဝိပဿနာမှာအေးဝိပဿနာကိုတော့အနောက်ဆုံးထားပေးမယ်လို့စောစောပိုင်းတမာတိထူထောင်တဲ့အခါမှာ
तू आ धी तत्मथा ने पी मा घोनो बुआ मा तमारी दी में सो तू घोनो बुआ काई में तू आ कदाई सी मा तमारी में कदाई बुआ काई में सो रा गा लू सें याव ला बी या रे सें याव बी तिया ले अठाई ले याव ट्वे तोहाई जेसू जी बी ता जा आ लोंग को सनी तजा आ ले बे जी बा लू मिएन गाउ लू चा गाउ लू रा म्यो लू मिएन गाउ लू चा गाउ तिया ना रा म्यो लू मिएन गाउ लू चा गाउ बिया आ ठौ ता म्यो मा फिट सी ने दो နေ့ဖြစ်မလဲသိကျင်လားဒါပေမဲ့သိတတ်ဖို့သိတတ်ပြီလားသိတတ်အောင်လုပ်တာဟုတ်လားသိတတ်အောင်လုပ်တဲ့နေရာမှာတော်တော်များများကပြိဿရေမသိဖို့ရန်အတွက်တခြားနည်းမျိုးစုံနဲ့ဒါကာကွယ်နေတာသိဖို့ရန်အတွက်ပြင်ဆင်တဲ့ပုဂ္ဂိုလ်သိမရှိပါဘူးအဲ့ဒီကနေမြန်မြန်ပြောတခြားတဲ့ပြိဿရေICU အခန်းကနေ 2.5 ရတော့ဆရာကြီးကပြောတယ်မသေးတော့ဘူးတဲ့လက်ကျင်ခန်းนี่ပြန်လုပ်ပါတို့တော့ तू ဘယ်လိုအသက်ရှင်မယ်ဆိုတာ तू မပြောနိုင်ဘူးတဲ့ Vegetable life ပေါ့ तू ဘဝကဟင်းရကစွန်းလို့ပြုတ်ခွေပြုတ်ခွေအသက်ရှင်နေမယ်ထင်တယ်အမလေးပြည်တယ်ခုမှမာလို့တောင်းနေတာဟုတ်လားအဲ့ဒါအခုထင်တာလေတက်တက်ဆင်လွယ်ပဲတက်တက်ဆင်လွယ်ပဲအကုန်လုံးကတရားရဲ့ကျေးဇူးပဲကိုယ့်ကိုယ်သိတယ်အားလုံးဆောက်ရှောက်တာတရားပဲဆရာဝန်တွေကောင်းတာမှန်တယ်လူပညာတွေကောင်းတာမှန်တယ်သို့တော့ခွဲလဲမခွဲရစိတ်လဲမစိတ်ရခွဲစိတ်လို့မရတဲ့နယ်မှာဖြစ်တဲ့ယောဂါကိုတရားမှန်ရင်လည်းပဲဘဝကိုပြန်ရှင်အောင်လုပ်ခဲ့ရတာဒါကြောင့်တည်မင်းနဲ့စိတ်ခင်းစဉ်ကဘာနဲ့စိတ်တိုက်ခဲ့တာလဲလို့မင်းရင်ဘာပြောမလဲကဲသူပြည်တယ်ရောဘာနဲ့တိုက်မလဲတိုက်ပါလက်နက်တွေစုထားပါသမထလက်နက်တွေစုထားပါဝိပဿနာလက်နက်တွေစုထားပါဒီနေ့ဘာလုပ်ရမလဲတိုက်ကိုတိုက်ရမှာအဲ့ဒီကနေကျုပ်လေးချင်းကနေပြန်လို့ပေါ့ကျုပ်လေးချင်းကလှုပ်တဲ့ပုံတွေရောမြင်ရမှာမဟုတ်လားပြိတ္တရေခြေထောက်မထောင်းနေတော့ခါနဲ့ဘင်းညာလက်ကိုကျိုးနဲ့တိုင်ပြီးချင်းနဲ့ဆွဲပြီးတော့ဒီခြေထောက်ကိုအတင်းလောက်ခိုင်းတာအဲ့ဒါရာရှင်မာလေးတွေအကုန်လုံးပြိတ္တရေဗုဒ္ဓဘာသာတဝက်နီးပါးဖြစ်သွားတယ်အကုန်လုံးသူတို့တရားတွေဟောလိုက်ဆွေပေးလိုက်ဒီကဲတော့ကလေးတွေစတယ်အာသူတို့ပြည်တယ်မယ်အာ I wish you may you all be happy and healthy အဲသူတို့ဆုပေးသူတို့ကအဲ့လိုမျိုးဆုပေးရင်စိတ်သဘောကျဟာမစ္စတာကိုမီချာဖဲကိုမာတော့သူတို့လုတ်ပေးကြအောင်ဗမာဖားဖားဟုတ်လားဗမာလေးဗမာဟန်နဲ့ဖားတာအကုန်လုံးခင်သွားတယ်ဆိုတော့ဘုံဘုံမွေးနေခွေကိုပြရနေတယ်ဟုတ်လားအဲ့ဒီမှာဘုံဘုံဘေးနားမှာထိုင်နေတာဘုံဘုံလေးကျင်ကလုတ်ပေးတယ်ဒါရှင်ဟွာလေးတွေဗမာလေးတွေအကုန်လုံးကကြုတ်ကိုအောစာနဲ့နာကြည့်ကြတယ်မွေးနေခွေကိုသူတို့ကနာလုတ်ပေးတာသူတို့ပါတက်တယ်။ဘာလို့သူတို့နဲ့တွဲပြီးတော့နားလျှောက်ခဲ့ရတာ ው ။ kait ကလည်းမညီဘူးလား။အာဟောဘကောင်လည်းလူလေးကြီးတော့ပူတောင်တောင်လည်းကျုပ်ခန္ဓာကိုယ်တစ်ကိုယ်လုံးကိုထိန်းနိုင်တယ်။ဟိုမှာလည်းပြိဿကြီးအဲ့ဒီလို rehabilitation ပေါ့ဒီလိုဆရာမတွေကအများဆုံးပဲဆရာမတွေပဲများတယ်ဆရာမရှိဘူး။ဆရာတရားတော်ပဲအဲသူတို့နဲ့ပဲနှစ်ပါးသွားနေရတာ။တာယာကုန်းဆရာတော်ကတော့ကျုပ်စီကိုလူနာနာမေးတော့စသေးတယ်။အာမင်းကလည်းကွာတဲ့။သိပြီလို့အောင်းမေးတာမသိတဲ့ပြင်မြန်ကံကောင်းအောင်လား။ဘာဖြစ်လို့လဲခင်ဗျာဝိုင်းဝိုင်းကိုလဲနေရတယ်ဟာအဲဒီကျုပ်ကလည်းပြောပါလေခေါင်းကြီးတို့ကြီးလာနာဆိုတာအပမတင်တော့အတန်ဒီသားမှာကိုကျူပေးနဲ့ကိုလာတာပါအဲ့တော့ဆရာတော်ကြီးကပြောတယ်အဲ့လိုမှသိရင်ငါးတောင်ဖြစ်ကြည့်ရင်မဆိုးတော့ကွာကျုပ်ကလည်းပြေးလိုက်ရင်သူတို့ကတကယ်ကိုစနစ်တကျပြုစုပေးတဲ့နှစ်လပြည့်တော့ဆင်းရောဆင်းရတယ်လမ်းတော့တခြားမလျှောက်နိုင်ဘူးတခြားဘုံတွဲတက်တော့မလျှောက်နိုင်လေဘူးနနာပြေးပြီးကြောင်းရောက်တဲ့အချိန်မှာကျုပ်လည်းဒီကြောင်းတော့နေနဲ့ဒီကြောင်းတော့တော့ဟာလို့ငါမတင်တော့အောင်ဖြစ်တော့တော့တရားနဲ့မှတ်ခဲ့နေကြပါဒီမိကြောင်းတော့အာဆရာမတို့အဲ့ဒါကြီးမလို့ခြင်းဘူးလို့ကျုပ်ကဒီဘက်ကတစ်ဖက်ထောက်လို့ရတယ်တောင်းဝင်းလေးပြေးရဆိုပြောခလေးတိုင်းအောက်မှာတောင်းလေးလေးတော့ပါတယ်တောင်းဝင်းလေးနဲ့ပဲထောက်ကျုပ်ကြောင်းတကံလေးအဲ့ဒီအချိန်မှာရောက်လာပြီဆိုတဲ့အခါကျ तू ကတခါတည်းဟောလုံးတယ်ဘာလို့တော့ဟိုလွတ်လွတ်လပ်လပ်လျှောက်လွတ်လပ်လျှောက်ဆို तू ကကျုပ်ကိုတခါတည်းကမန်းကျုံးနဲ့တိုင်းတယ်ကျုံးများလင်းဘယ်ဘက်လင်းလဲသူထိမ့်ဖို့အတွက်ဟေးမင်းထိမ့်တော့ကွာငါရှောက်မယ်အာဟုတ်ကစိတ်ရဲ့သွားပြည်တယ်ငါရှောက်ရင်ရမှာပါကွာဆိုအဲ့မှလည်းအမှတ်တတိနဲ့ပဲရှောက်လိုက်တာကိစ္စမကြည့်ဘူးလှမ်းနေတဲ့ချင်းလန်းကငါအောင်ပြုတ်တယ်တတိဒီမှာရှိနေဘယ်တော့မှမလင်းနိုင်တော့ဘူးအဲ့မှလည်းပြည်တယ်ဒါဖျားဆူးတစ္ဆာစကားပဲတရက်ပဲလေးချောင်းတောင်းနဲ့စမ်းကြည့်တယ်အမှန်သူတို့သတ်မှတ်တယ်လားတပတ်လောက်ရှောက်အောင်ကျုပ်ကတရက်တည်းနဲ့အိုက်ထောက်ကိုလွတ်ပြီးခုနထောင်းလေးထောက်ပြီးတော့အမှတ်နဲ့ရှောက်အကုန်ကိုခေသွားတယ်ဒါကြောင့်တရားရဲ့စွာအားပြိတ္တရေတေဂာနီးလူကိုလည်းမသိအောင်ရွေ့နေတဲ့လူကိုလည်းတဲ့အောင်ရိုင်းနေတဲ့လူကိုလည်းမတ်လောင်အကုန်လုံးစောင့်ရှောက်ပေးလိုက်တာဒီတရားတစ်ခုတည်းပါပဲသဘောပေါက်ပြီလား
ဒါကြောင့်တေမင်းနဲ့စစ်ခင်းလိုက်တာကျုပ်လည်းပဲခမရတို့ပြောတဲ့အစ်စ်တောင်းတဲ့အချိန်နဲ့တော်တော်ကြောလာပါပြီဒီလောက်ဆိုရင်သဘောပေါက်ပြီလားဟေးဒါကြောင့်အလုံးကိုပြောချင်တာတရားဆိုတာမထိုင်မမှတ်နိုင်ရင်ရွတ်ပါပွားပါရွတ်ပွားတဲ့တရားဒီဘာဖြစ်ပြီလဲဘိညာတည်းကနေကပ်ပဲပြီးတယ်ရွတ်ပွားတဲ့တရားဒီကိုယ်စိတ်ချမ်းသာတယ်ဉာဏ်စင်နေတောင်းအာထုတ်တဲ့တရားဒီအပင်လေးပါးတကားပိတ်တယ်ဒါကြောင့်တိမင်းနဲ့စစ်ခင်းခဲ့တဲ့အချိန်များသည်တမထဝိပဿနာလက်နက်များစွာနဲ့တန်ရင်ကနေဟောဒီကိုယ်တော်ဖအံမြို့ပလင်ပေါ်မှာပြန်လဲကြွခွင့်ရခဲ့ပါတယ်ဆိုတဲ့အကြောင်းအာလုံးဒုဒကဓမ္မတွေယုံမိမို့လားမယုံရင်ရန်ကုန်လိုက်ခဲ့ဟုတ်လားဓမ္မဟဝေရတ္တိဓမ္မစာရီဓမ္မသုစိဏောဒုက္ခမဝဟတိဧသာနိသံသောဓမ္မေသုစိဏေနဒုက္ခတိခိသတိဓမ္မစာရိဓမ္မောရှင်တော်မြတ်ဘုရားတိုင်းဟောကြားမြတ်ဖို့တရားတော်သည်ဓမ္မစာရိအဲ့ဒီတရားကိုတကယ်ရွတ်ပွားပူဇော်ကျင့်သုံးနေတဲ့ပုဂ္ဂိုလ်ကိုရက္ခတိတေရမဲ့ဘေးမျိုးစတဲ့ဘေးမျိုးစုံကနေမကြောက်ရောက်အောင်ကာကွယ်စောင့်ရှောက်ပေးပါပေ၏သူစိန်တော်နေ့စဉ်နေ့သက်မှတ်ထားတဲ့ဝိပဿနာတရားတော်သည်သူစိန်တော်နေ့စဉ်ရဲ့သမီးမိရဲ့ယုံနံတရားမှရှုမှတ်ပွားများထားတဲ့တရားတော်သည်ဒုက္ခံဒီဘဝချမ်းသာဘဝသန္တရာချမ်းသာကိုယ်ချမ်းသာစိတ်ချမ်းသာဆိုတဲ့ချမ်းသာကိုအဝဟတိရအောင်ရွတ်ဆောင်ပြပါပြီ။နာဒုက္ကတိခိသတိဓမ္မစာရိတရားကိုတကယ်ကျင့်ကြံအားထုတ်ထားတဲ့ပုဂ္ဂိုလ်သည်အပင်လေးပါးတကားပေါက်ကိုမေတော့မှမသွားရောက်မရောက်တော့ပါပြီ။ဧသာနိသံသောဓမ္မေသူစိန်နိယခုပြောဆိုလိုက်တဲ့အကျိုးတရားများကိုရရှိခြင်းသည်သူစိန်နေကောင်းကောင်းကြီးကြင်ကြံပွားများအာထုတ်ထားတဲ့ဓမ္မိဓမ္မတတရားတော်မြတ်ဤအာနိသံသောအာနိသင်ပါတိဣတိသောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အောဇာကရုဏာရှိသောမေတ္တာအားဖြင့်မိန်ကြားတော်မူခဲ့ပါပေသည်ဒီသေဒနာအဆုံးမှာဟောဒီတရားအဆုံးမှာဖာကမိတော်သုဒ္ဓေါဒနာတိအနာဂါမိမတ်ဖို့တည်ခဲ့ပါလေ။ဘာတည်သွားလဲ။အသက်90လောက်ရှိသွားပြီ။အဲ့ချိန်မှာအနာဂါမိမတ်ကိုတည်နောက်တစ်ချိန်ကျတော့မြတ်စွာဘုရားမဟာဝံတော်ကုတ္တဂါရကျောင်းမှာသရင်သုံးတဲ့အချိန်အဲ့ဒီအနာဂံဘဝကနေဆက်ကြိုးစားလိုက်တာခမည်းတော်သုဒ္ဓေါဒနာမင်းဟာနန်းတော်တွေကထီးပြူအောင်မှာပဲကိလေသာကင်းတဲ့ယဟန္တာဖြစ်အဲ့ဒီမှာပဲထီးပြူအောင်မှာပဲတေဇောဓာတ်လောင်ကျွမ်းသွားပါတယ်။ตาရဲ့ဆွေမျိုးမပါတဲ့ဆွေမျိုးမဆက်တဲ့ဓမ္မအစစ်ကိုဟောလိုက်တာဘဝကနေခွဲခွာသွားတဲ့အချိန်မှာအဖေဒီဖေဆင့်တယ်။ဒီယဟန္တာဆင့်အာလုံးတို့ဓမ္မဆွေတော်မျိုးတော်တွေကျုပ်တို့နဲ့တနေ့နေ့တစ်ချိန်ချင်းရှင်ခွဲသေးခွဲအမြဲကွဲနေကြမှာပါခွဲခွာတဲ့အချိန်အလုံးတို့ဓမ္မဆွေတော်မျိုးတော်ရဲ့နှလုံးသားမှာလည်းတရားအနှစ်တည်းတည်နိုင်ပါစေလို့ဆုတောင်းရင်းနဲ့အလုံးသာဓုခေါ်ရင်တရားသိကြရအောင်နော်ဒေသီတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မဒေသနံအဘိနန္ဒနာစေတေနာသာဓုသာဓုတိပါတထာသာရဟောတရားနာလာကြပါလေအများရကဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနာသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓဗျာဗျာကိုပေးစွမ်းတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီးဤအတိကံအထံတော်မှဒေသီတံတသင့်ခံကားဟောကြားအပ်သောဣမံဓမ္မဒေသနံသင်မင်းနဲ့စိတ်ခင်းစဉ်ကာလတုန်းက
သမထဝိပဿနာလက်နက်ကောင်းလေးနဲ့တိုက်လို့အနိုင်ရခဲ့ပါတဲ့ဆိုတဲ့အကြောင်းနဲ့ဆက်ရှင်တဲ့ဤတရားတော်ကိုသူနေတဝါကောင်းစွာယောသေနာကြားကြကုန်ပြီသည်ဖြစ်၍အဝိနန္ဒနာစိတ်တေနာအလွန်နဲ့သာရှင်နံဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဝိနန္ဒနာစိတ်တေနာဟောဤကိုယ်တော်အမလေးသုံးရတိုင်တိုင်မဆုံးတဲ့တရားငါတို့ကိုဟောပြီးတော့နာလိုက်တာဒီကလေးတော့ဖြင့်တရားလေးတော့ဆုံးပါရဲ့အစ်လေးပေးတာကနေသေးတယ်စိတ်ထဲမှာကြံရွယ်တဲ့အတိုင်းအချိန်လေးမရလို့များအာရမာရမပြန်ကြရမယ်ဆိုရင်ပရိသတ်အပြစ်တော်တွေတင်ပြီးတော့စုပွားမပြန်ကြပါနဲ့ပထမပိုင်းဒုတိယပိုင်းတတိယပိုင်းသုံးပိုင်းပိုင်းပြီးတော့မှဟိုမှာကိုရီးယားမဟုတ်တဲ့ဝန်ဝင်သားမစ္စတာကိုဗီဒာလေးကငါတို့ကိုကိုရီးယားဆန်ဆန်ဟောပေးသွားတယ်လို့စိတ်ထဲမှာကျဉ်းနဲ့အောင်ပြန်ကတွေ့ဝင်လာတဲ့မေတ္တာစိတ်ကလေးရရတဲ့အချိန်ကြည်ကြည်နဲ့နဲ့ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကျွေးကြော့တန်ကိုဘာသထားသုံးချိန်သုံးဝါနှုတ်မြတ်ဟာ၍ကောင်းစွာမသွေ